နိဗ္ဗာန်ကျင်းတဲ့အတွက်ဒီဒုက္ခတွေဖြစ်တာတဲ့ပထမပိုင်းကဘာဒုက္ခလားဆိုရင်နိဗ္ဗာန်တွေနဲ့ဟောသိတိုင်းနေရတယ်လို့ပါပဲအခုဆရာတို့ရဲ့ယောဂီပုဂ္ဂိုလ်တွေပထမနိဗ္ဗာန်တွေဖြစ်တယ်။ကောင်းတယ်၊ပိန်တယ်၊ဆိုင်တယ်၊အထီးတယ်၊သတိဉာဏ်မှနေတော့ကြကိုကြိုက်တဲ့အာယမလေးစိတ်ကူးတွေကထွက်သွားတာကိုအဲ့ဒါကာမိသနာနိဗ္ဗာန်ပဲ။ကိုလုံးနေကြအာယမလေး၊ကြံနေကြအာယမလေးအဲ့ဒါလေးစိတ်ကရောက်သွားကာမိသနာပဲ။ဘုရားဝကြသားလေးတွေစဉ်းစားနေပြီလူရှင်တောင်းတာနေပြီကာမိသနာပဲကာမိသနာနိဗ္ဗာန်အဲ့ဒါဒီခဏခဏမှားရတဲ့သီကူးလေးတွေပို့သွားလိုက်ပြီးသွားလိုက်တယ်သိကင်းဒါမဟုတ်လို့ရှင်လည်းပဲအဲ့ဒီပြာပါရကစိတ်ပြေစားတခါတခါဝင်လာတယ်ကိုသီကူးတဲ့အတိုင်းမအောင်မြင်တဲ့အချက်ကလေးတွေရှိကမအောင်မြင်ခဲ့တာတွေအခုလောလောဆယ်မအောင်မြင်တာတွေကိုယ်မဖြစ်ချင်တာတွေအဲ့ဒါတွေသွားပြီးတော့စဉ်းစားမိတဲ့ခါကျတော့စိတ်ပြေတဲ့ဒေါသလေးဝင်လာတယ်တခါတရံကျတော့ကြီးကြီးနဲ့ဒီနာမိတာလေးဝင်လာပြင်းအခါတရံကြတော့ဘာရဲလုံးမဟုတ်ဘူးစိတ်ကိုရောက်လဲဒီရောက်လဲတောင်ရောက်လဲမြရောက်လဲစိတ်ပြန်လာတယ်အဲဒီဟာနိဝရဏတွေတရားထုတ်ကတော့အများကြီးမှတ်ရပါတယ်တော့ကြတော့တစ်ခါတစ်ခါကျစဉ်းစားတယ်ဟုတ်မဟုတ်ပါမလားစိတ်မဖြစ်ပါမလားစဉ်းစားကြဝိသိကိစ္စတွေဖြစ်ဒါတွေမှတ်ပြီးတော့ပြရအဲဒီတော့အဲဒီနိဝရဏတွေနဲ့စိတ်ကူးတွေတောင်ပြင်းရောက်ပြီးပြင်းနေတဲ့မြတ်ကာလပတ်လုံးဟာပိဋိဒုက္ခတွေမဖြစ်ဘူးဒီမှာတရားထုတ်ကရတာကမပေါ်ဘူးအဲဒါယောဂီပုဂ္ဂိုလ်ရောက်ခါသာဆိုရင်တစ်ရက်နှစ်ရက်အကျိုးလဲ3 4 5ရက်အကျိုးလဲ10 15ရက်တောင်မှမတက်ပါဘူးဗျာဒီလိုပါပဲသူဆိုသမာဓိကောင်းအောင်မဖြစ်တော့အဲနိဝရဏတွေကမကင်းအဲစိတ်တွေကဥပ္ပိသီဖြစ်နေနိဝရဏစိတ်ကူးတွေကြီးတဲ့ဖြစ်နေတော့ပိဋိဒုက္ခမလာဘူးအဲနှင်းနှင်းတက်တက်အဲစိတ်ထဲမှာအာရပါရအာယုံအပိတွေမပေါ်ဘူးမပေါ်တော့ကိုယ်ရဲ့စိတ်ထဲချမ်းသာမှုလည်းမပေါ်စိတ်ချွတ်ချွတ်လန်းလန်းမရှိဘူးစိတ်တွေကလည်းပဲ6သွေးတို့ဘာမှရတာမရှိဘူးအဲဒီလိုဖြစ်အဲ့ဒါပိဋိဒုက္ခမှာပေါ်တယ်နိဝရဏမကင်းလို့နောက်ရှုပါမှာပါများတော့အဲ့ဒီနိဝရဏတွေကင်းသွားတယ်တချို့တရက်လောက်နဲ့ကင်းပါတယ်သူဆရာပုဂ္ဂိုလ်ရှိတယ်သူကြပုဂ္ဂိုလ်ကမ္ဘာကြောင့်ရောက်ကလေးကသူကအဲ့ဒီလိုတောင်ပြောတောင်ကြမြောက်ကြစိတ်ကူးတွေမပေါ်ဘူးရဲ့သူကဘုရင်ကိုအရင်ကကိုယ်တိုင်ကမ္ဘာထားနေပါတယ်လက်သိနေတဲ့အချိန်ပိုင်းတွင်ကတက္ကမတယောက်တော်တယ်သူကအဲ့သူကမ္ဘာကြောင်ရောက်လာတဲ့ကသူကစိတ်ကူးကအိမ်မပြောင်းဘူးတဲ့စိတ်အိမ်တစ်ခါမှမသွားဘူးတဲ့ကသူကစိတ်ကူးတော့မှလို့အဲ့ဒီဒကမကသူကတရားပဲကိုစောစောပိုင်းကသူကလိလာနေတဲ့ပုဂ္ဂိုလ်မဟုတ်ဘူးသူကဘယ်တော့မှအိမ်ဝန်တော်ခေါ်မှာပေါ့လေအရေးတိုင်းတော်ပါပဲသူလူမိတ်ဆွေတွေနဲ့စပြီးတော့သူကတရားအထုပ်ပြီးစိတ်ကူးပေါက်လာတာလေသူပထမတော့ကတရားလေးနဲ့ဘာမှစိတ်မဝင်စားဘူးခြေတော့ကသူကြောက်ကြာမှတွေပါတယ်လှုပ်ကူးတယ်သူအင်္ဂလိပ်စာတွေပါတယ်သူကတော်တော်တတ်ပါတယ်သူကနေတာကလည်းသူကစင်တာမြင့်မြင့်နဲ့ချမ်းသာစွာနေလာတယ်။နေတော့တရားလည်းသူစိတ်ကူးတာမဟုတ်ဘူးတဲ့။တရားတွေပါလေလည်းသူစိတ်ကြောဘူး။စောစောပိုင်းကဝါသနာပါလာမဟုတ်သူမိတ်ဆွေတွေအတိုက်တွန်းလို့သူလာပြီးတရားထုတာကိုအရုတော်ဘုန်းကြီးအောင်မင်းတယ်ဒီကမ္ဘာကြီးလာအရုတာတော့ရှင်းမဟုတ်ထမဘူးလို့အောင်မင်းတယ်။ပြီးတော့သူကလည်းဒီ၄ခုနှစ်အတွင်းသူကတရားရရနေတယ်သူက။ဘာလို့လဲဆိုတော့သူတိုက်တွန်းတဲ့လူတွေကဒီတရားထုရင်ခုနှစ်အတွင်းတရားရတယ်လို့ပြောတာလို့တဲ့ကွာ။အဲသူသူတိုက်တွန်းတဲ့မိတ်ဆွေတွေကသူတို့ဌာနတော့တရားထုတ်ရင်ခုနှစ်အတွင်းကြီးတည်းရတာပဲတဲ့သူကတော့အဲ့ဒီလိုပြောတယ်ဟိုဌာနတစ်ခုရှိတယ်။ဒါကလည်းဘုန်းကြီးကစဉ်းစားအဲ့ဒါကြာတာပဲအဲ့ဒီဌာနကလည်းခုနှစ်အတွင်းကြီးတဲ့လူတွေအကုန်လုံးရတယ်ဆိုတော့သူကလည်းပုပ်ဖွေရတော့ခရင်သာပဲလေသူကအဲ့ဒီကနီးရလာတာကိုဒါနဲ့ဒုတိယကတော့ခုနှစ်အတွင်းရောက်တော့ခရင်သာပဲလေဒီကအရင်ရှင်းပါရှင်းပါမလားအောင်လို့တောက်တော့သူကတော့တယ်သူကအထုတဲ့ခါမှာတော့သမားရောက်ရောက်ကလေးကသူအိမ်စိတ်တွေအကုန်လုံးဘာမှပြန်မသွားဘူးလေအိမ်ကြောက်ကြမှုလေးအောင်တာဘူးလေဘာကြမ်းကြမ်းကြမ်းဘာမှဖြစ်ဘူးလေသူဆိုတဲ့ခါလဲအောင်မဲ့သူကတရက်လောက်တညလောက်အားထုတ်လိုက်တော့သူသမာဓိတွေဖြစ်လို့တခါလဲယုံနာတွေပါလေကွဲပြားပြီးသိပုံတွေပြောတယ်သူကကောင်းတယ်သူပြောပုံလေးတွေကလည်းယုံနာလေးတွေညာပေါ်လာပုံလေးတွေညာတခါလဲဥပမာလေးတွေနဲ့သူကပြောတယ်ဟိုအယုတ်လေးပေါ်လာတယ်ဒီကသိလေအောင်လေးပေါ်လာသိလေဘာနဲ့တူလဲဆိုရင်တောင်မိုတွေကမွေလေးထွက်လာလိုက်သူကဒုန်းနေရိုက်လိုက်အဲ့ဒီလိုပဲတဲ့တခါလဲသူကပေါ်လိုက်သိလေပေါ်လိုက်သိလေနေတခါလဲသူကဒီလိုဖြစ်နေတယ်အောင်နဲ့သိနေတဲ့ခုကဒီလိုပြောလာတယ်သူကအဲသူထူတာပဲလေကလက်ပုတ်ကိုလည်းရှိပါတယ်လေနဲတော့နဲတယ်အဲသူအထုရတာလည်းပဲအเจ้าမင်းကြီးလို့6ရက်လောက်လာအထုရပါတယ်6ရက်လောက်အထုတာမှလည်းသူအထုစင်ကတော်တော်ပြည့်စုံပါတယ်တော်တော်ကိုကောင်းပါတယ်တော်တော်ကောင်းတယ်သူကဟိုကြည်အောင်မချီရတော့တာပဲသူဝိပဿနာဉာဏ်စီတော်စုံစလောက်ကိုဖြစ်သွားတယ်သူကတော်တော်ကောင်းပါတယ်အဲရှားတယ်ဒီလိုပုဂ္ဂိုလ်ကတူးတလီတော့ရှိတယ်အဲဒီတော့ပထမပိုင်းမှာတော့နိဝရဏတွေဖြစ်နေလို့သိဟာနေသိအာရမှုတွေမရှိရဘူး။အဲဒီနိဝရဏတွေကင်းပြီဆိုတဲ့ကစိတ်ပဲမှမသွားဘူး။မှစရာတိစရာအာယုံနဲ့မှတိသားလေးနဲ့ဒါလေးနှစ်ခုပဲကြိုက်ကြနေတာကိုကောင်းလိုက်တာနဲ့ကောင်းတယ်အပီလေးနဲ့
ပိန်လိုက်တာနဲ့ပိန်နေပြီလေးနဲ့အဲဒါလေးဖောင်းနေပိန်နေအဲဒါလူတယောက်ကနေပြီးတော့အာယုံနဲ့ပြီးနေဟိုဆုံးပေးနေတယ်လို့ပဲသူကသူကအာယုံပေါ်လိုက်ဒီကပြီးလဲအာယုံပေါ်လိုက်ပြီးလဲအာယုံပေါ်လိုက်ပြီးလဲကြားထဲမှာတကယ်စိတ်ကူးစက်တာတွေလည်းမရှိဘူးဖောင်းနေပိန်နေထိုင်နေဒီနေတခါလဲကွာပြီးတော့အာယုံနဲ့ပြီးနေအာယုံနဲ့ပြီးနေပြီးတော့သွားနေတော့အဲဒီလိုအမှားပြီးလေးကောင်းလာတဲ့အခါမှာပီတိဖြစ်တယ်ပီတိပထမစပြီးဘယ်နဲ့ဖြစ်တာလဲဆိုလို့ရှိရင်ခௌရိကပီတိအနည်းငယ်မြန်နှစ်သိမ့်အားရမှုလေယသိမွဉ်းင်းလေးတွေဖြတ်ကနေဖြတ်ကနေပြီးတော့ထတာတယ်ဒီလိုကအဲ့ဒါလမလို့ဘာလို့လဲခဏတည်းယသိင်းလေးတွေထတာလားပီတိအနည်းငယ်လေးဖြစ်တယ်အဲ့ဒါဖြတ်ကနေဖြတ်ကနေနှစ်ခါသုံးခါဒီကငါးခါဆက်ပြီးတော့ဖြစ်တာကတော့ခဏိကပီတိတဲ့လူကဆင့်ကဆင့်ကဖြစ်တယ်ပြီးတော့အောက်ကန္တိကပီတိအဂါမတိကပီတိဆိုတော့ကိုယ်ထဲမှာတခါတည်းသက်ဝင်ပြီးတော့ဖြစ်လူဥပမာပေးတော့ဟိုပင်လေလှိုင်းလုံးများနဲ့ဥပမာပေးထားတယ်မတကရာဇာမြတ်အဲဒါပင်လေကန်းစားမှာလှိုင်းလုံးကြည့်ပြီးတဲ့ပုံစံတွေသဘောပေါက်ပါပဲအဲလှိုင်းလုံးကြီးတွေလိမ့်နေလာတယ်ကွာတခါတည်းလိမ့်နေနေတာကြီးမဟုတ်ဘူးကွာပင်လှိုင်းလုံးကြီးတွေလိမ့်နေကြောက်ရတယ်ပေါင်းကြီးအဲကို့ပေါ်တော့တက်လာတော့မလို့ပဲဟိုလိမ့်နေလိုက်တာလှိုင်းလုံးကြီးတွေကန်းနာရောက်တဲ့ခါကျတော့တခါတည်းပြာပြီးတော့ရှင်းသွားတယ်ဘာမှတော့မဟုတ်ဘူးအစားလာစဉ်ကတော့မဲမဲတဲတဲလှိုင်းလုံးကြီးကကြောက်ကြမှာကောင်းတယ်အကြောင်းမသိတဲ့လူဆိုရင်ကြောက်ကြရတော့သူကဘိုင်းလုံးကြီးလည်းအရင်ကလိမ့်နေလိုက်တဲ့ကတည်းကကန်းရောက်တဲ့ခါတည်းတရားပြီးတော့ကြားပြီးရောအဲ့ဒါလိုပဲကိုယ်ထဲမှာချိုးဖြင်းဖြင်းနဲ့ဒီပီတိဇာယုတ်တွေခါတည်းဖြစ်လာချိုးခေါင်းကနေပြီးတော့ရောရောရောချိုးဖြင်းဖြင်းနဲ့ခါတည်းကြားလိုက်တဲ့ကိုယ်တော့ချုံချလိုက်တယ်လို့ပဲခါတည်းအတွေ့ကောင်းနေနဲ့တွေ့ပြီးတော့ဒီကိုယ်လုံးကြီးကဘာသာဖြစ်မှာပါလိမ့်လို့အောင်းမေးရအော်တော်တော်ကြတော့ဒီကိုယ်လုံးနဲ့ကြည့်သွားတာဟာပြီးတော့ရှင်းသွားတယ်ဘာမှလည်းဖြစ်ပါဘူးသူကဒီလိုလည်းအောက်ကနေပြီးရှောက်ကနေတဖြည်းဖြည်းတက်လာတာရှိတယ်ဒီလိုဖြည်းဖြည်းချင်းနဲ့ဒီကိုယ်လုံးတက်ပထမတွေ့ကသာပုဂ္ဂိုလ်ကတော့ဘာမှဖြစ်မလဲလို့ဆိုပြီးတော့အစိုးရမိတာသေးတယ်ဘာမှတော့မဖြစ်ဘူးတော့ကြတော့ဒီကိုယ်လုံးပြေးပြီးတော့ဒါပြောက်တယ်ဒီလိုလည်းပဲအလဲကနေပြီးတော့သဖြစ်သွားလိုက်ရှိတယ်အဲဒီလိုကိုယ်ထဲမှာဒီကိုယ်လုံးပြန့်နှံ့သက်ဝင်ပြီးတကလားတဲ့ပျောက်ပျောက်သွားပြီးတော့သွားတယ်ပြဲပြဲပြီးတော့သွားတယ်ပီတိကအောက်ကန္တိကပီတိခေါ်တယ်ဥပ္ပေကပီတိဆိုတာကတော့နှစ်သိမ့်အားရမှုသူ့အယုံနဲ့သူနှစ်သိမ့်အားရသဘောကျနေကြတဲ့ခါလဲကြွသွားတာလေကိုကြီးပါကြီးကြွတက်သွားတာလေသူဟုတ်ကိုကြွတက်တာရှိတယ်တော်တော်များများကိုကြွတက်နေတာကြီးတယ်အကျိုးတော်တစ်ခုလုံးမတည့်ဖက်နဲ့လက်တို့ချီတော့တစ်စိတစ်ပိုင်းတွေခါလဲမြောက်ခုံပြုတက်သွားတာရှိတယ်ပရဏပီတိရဲ့ပရဏပီတိဆိုတာကတော့တစ်ခုလုံးမှာဒီနှစ်သိမ့်အားရမှုတွေနေတဲ့အာမှုကြောင့်ဖြစ်တဲ့ပီတိဇယုတ်တွေလို့ခေါ်တာပေါ့လေပီတိကြောင့်ဖြစ်တဲ့ယုတ်တွေဒီကုလုံးပြန်ပြီးတော့ပြင်လာတကားလဲဒီကုလုံးအတွေ့အထိတွေကောင်းတာဗာကောင်းတာ ਨੇ တူတယ်လို့ကမပြောနိုင်အောင်ကောင်းပြီးတော့နေတာပရဏပီတိဂွန်စီတိလို့ဆိုပြီးရေးကဆရာတွေကစာစုတွေဆိုထားတယ်ဂွန်ထဲမှာစီတိထိလိုက်လို့ရှိရင်ဖြင့်အဲဒီစီတိဟာတကားလဲဂွန်တကုလုံးတကားလဲပြန်ပြီးရှောက်သွားစိတ်သွားတာပေါ့အဲလိုပဲနေတဲ့အာမှုကြောင့်ပီတိဇယုတ်တွေတကားလဲစင်းစင်းတင်းငင်းနေအတွေ့ကောင်းအထီကောင်းနေဒီကိုယ်လုံးမှာပြန့်ပြီးတော့နေရာတိုင်းနေရာတိုင်းကစိတ်ပိုင်းတွေကနေပြီးတော့သူကတွေ့တိတွေကောင်းတယ်ဘာကောင်းမှမနေဘူးအဲ့ဒါဒီချိန်မှာဆိုလို့ရှိရင်ပြင်းရေလှုပ်လည်းမလှုပ်နိုင်ဘူးစကားလည်းမပြောနိုင်ဘူးအဲ့ဒါသူတရားနဲ့သူရသလဲသူသိသိင်ပြီးတော့ကောင်းနေတယ်ဝမ်းမြောက်ဝမ်းသာတယ်ဝမ်းသာအားရရဖြစ်ပြီးတော့အဲ့ဒါပရဏပီတိခေါ်တယ်အဲ့ဇာဖြစ်တဲ့အခါမှာလည်းအဲ့ဒီပရဏပီတိနဲ့တွဲပြီးတော့ဖြစ်လာတယ်ဝိပဿနာယောဂီတွေမှာလည်းပဲဒီဥရိယဗေညာမိတ်ဒီမှာပြစ်တတ်ပါလေဒီပရဏပီတိရော။အဲဒါပြစ်တတ်တဲ့ဒီခါကာလမှာလည်းခါတဲ့ခိုင်းနေဟာမလုံနိုင်မလက်နိုင်ဘူး။ညင်းပြီးတော့ကောင်းတယ်။မေလိုကောင်းမှမေကောင်းပြီလည်းပီတိတွေဖြစ်တယ်လို့။အဲဒီလိုပီတိတွေလည်းဖြစ်တယ်တဲ့။ဒီပီတိနဲ့တူတူပြီးတော့စိတ်ချမ်းသာခြင်းစိတ်ရွှင်လန်းခြင်းဒုက္ခခေါ်တဲ့တရားတွေလည်းဖြစ်တယ်တဲ့။စိတ်ထဲမှာလည်းဒီကချမ်းသာလို့ကောင်းလို့နေတယ်။စိတ်ထဲကကောင်းရုံနဲ့မကူတဲ့မှာလဲကြောက်ပြီးတော့ဒီကိုယ်လုံးလည်းကောင်းပြီးတော့နေရတယ်။ဒီစားရုံနဲ့တွေ့ပြီးတော့ဒီကိုယ်လုံးလည်းဝရမမရေရာမထိုင်တာတွေညောင်းတာနာတာကျင်တာတွေဘာမှမရှိဘူးဒီမှာမနာကောင်း။တော့တောင်းယောဂဝေဒနာကြောက်တော့သွားတာတွေဒီမှာရောက်လို့ရှိရင်ဒါမှမဟုတ်ချိုးတရားတို့ယောဂကြောက်တယ်ဆိုတာဒါကြောက်ကြောက်တာကွာ။အဲဒီပီတိဒုက္ခလည်းပါတယ်တဲ့ဒီဇာန်လေးရောက်ပြီးတော့နေတယ်။ဘာသာဇာတ်တော့သိကောင်းတာပေါ့။မနာဘာသာဇာတ်ကောင်းတာဒီဥစ္စာလေးက။ဒါလေးပြင်နေနေဖြစ်ပြီးတော့နေလို့ရှိရင်ကိုလိုချင်နိုင်နေနေဒါလေးဝင်စားနေရတာသူကကောင်းနေတာပဲဒီဇာလေးဖြစ်နေရတာအနှံ့ချမ်းသာနေအေးနေတာအနှံ့ကူကောင်းဝိဝေကာသနိဝရဏကိစ္စချင်းကြောင့်ဖြစ်တော့ပြီဒီဒုက္ခနဲ့ပင်အာရမှု
ဝမ်းမြောက်မှုပီတိနဲ့တကွသိရှင်လန်းချမ်းသာမှုဒုက္ခနဲ့တကွဖြစ်သောပီတိဒုက္ခနဲ့တကွဖြစ်တဲ့ဇာန်ပထမဇာနံပထမဇာန်သောဥပသံမေဇာရောက်ဝေဥရတိနေဆိုတော့ဒီဇာန်လေးရပါရစရာပေါ့လို့ဒီဇာန်ရောက်ပြီးတော့ဝိပဿနာမရှိဘူးရှိတော့လည်းပဲတရားမတည့်ဘူးအဲမဲ့ဖို့မရောက်ဘူးဆိုရင်ဒီဇာန်လေးကတားရမှာပါတော့အခုကတော့ဒီလိုမဟုတ်ဘူးဟိုဒုသီရီမကကြည့်ပဲချက်ကတော့ဒီဇာန်လေးဝင်စားပြီးတော့ဇာန်ဆုံးတာနဲ့ဝိပဿနာယူတဲ့ဒီဇာန်လေးကြံဝိပဿနာယူတယ်ဇာန်လေးရဲ့အဖြစ်တည်းကလေးဒီခါကာလမှာဝိတဝိစာရဝမ်းမြောက်ဝမ်းသာမှုနဲ့တကွဖြစ်တဲ့စိတ်ကလေးပေါ်တယ်အဲဒီစိတ်ကလေးကဖြတ်ကနေပေါ်လာပြီးပျောက်သွားတယ်ဆိုတာလေးပေါ်ပြီးပျောက်သွားမမြဲတဲ့တရားလေးချူအဲယူပြီးတော့ဝိပဿနာဉာဏ်ဉာဏ်တိုင်းချင်းနောက်လည်းပဲဉာဏ်ကြတာလည်းရှင်းရှင်းရှိမှာပေါ့လေနောက်တစ်ခါလည်းသံဝင်သားလည်းရှင်းရှင်းရှိမှာပေါ့အဲ့ဒါဖြစ်ပြီးတော့ဖြစ်ဖြစ်တဲ့တရားတွေသိရင်သိရင်လည်းခဏလေးအတွင်းမှာဝိပဿနာဉာဏ်တွေတက်ပြီးတော့ရဟတမေဘုံရောက်သွားပြီးတဲ့ဒီပုဂ္ဂိုလ်ကရဟတမေဘုံရောက်သွားတော့ယဟန္တာဖြစ်သွားပြီးကိလေသာမရှိတော့ပဲဟာကိုခန္ဓာကဝင်စားခဲ့တဲ့ဇာန်လေးပြန်ပြီးစဉ်းစားပြီးတော့ຢာကဖြစ်ဦးမလားတဲ့ဘယ်ဖြစ်နိုင်တော့မလို့သူကယဟန္တာဖြစ်သွားပြီးကိလေသာကုံသွားပြီအဲ့ဒီလိုတောက်ချောက်ကုံသွားတာကိုပြောတယ်လို့ကိုဇံဝင်စားလိုက်ဇံဃာတဝိပဿနာရှုပြီးတော့ဝိပဿနာညာအစဉ်တိုင်းတက်ပြီးအရိယမေညာအစဉ်တိုင်းတက်ပြီးတော့ရဟန္တာဖြစ်သွားပြီဆိုရာဂကတူမှာမရှိတော့ဘူးမရှိတော့ခုနကသာအစရာကောင်းတဲ့ဇာလေးပြန်စဉ်းစားပြင်မယ်လို့လည်းပဲဒါကဒီဇာနဲ့ဆက်ပြီးတော့ဒီဘာယာနေတဲ့မှုရာဂပြန်မဖြစ်နိုင်တော့အဲ့ဒါကြောင့်ဒါကံဒိနာပဇေဒီဒိနာတို့ပိဋိဒုက္ခနဲ့တကွဖြစ်သောပထမဇာဖြင့်ရာဂရာဂကိုပဇတိပဲအဲဒီပုဂ္ဂိုလ်ကဒီဇံတရားနဲ့ပဲရာဂပယ်သွားတာပဲဇံကပယ်သွားတော့မဟုတ်ပါဘူးဇံကအထောက်ခံပေါ်တယ်ဇံဝင်စားပြီးဝိပဿနာရှုပြီးတော့ဟိုမှာရဟန္တာဖြစ်သွားတာကိုအဲတော့ဇံကအထောက်ခံဖြစ်တော့ဘူးအရဟတမေကပယ်တဲ့နေရာမှာသူကလည်းပဲပယ်တဲ့ကအကူညီဘူးအရဟတမေကရာဂကိုပယ်တယ်ရာဂကိုပယ်ရင်ဘသူကအကူညီပေးလဲဆိုဒီဇာန်ကအကူညီပေးလိုက်တာကိုဒီဇာန်ဝင်စားပြီးတော့သမာဓိရပြီးသဝိပဿနာကျွတ်လဲဟိုမှာရဟန္တာကဖြစ်သွားတာကိုအတ္တမဲ့ရောက်အဲတော့ဇာန်ကဟိုကကိလေသာကိုပယ်တဲ့ရဟတ္တမဲ့ဘက်ကအကူညီဖြစ်နေတော့သူလည်းတစ်စိတ်တစ်ပိုင်းအချင်းပယ်တည်နေတာပေါ့ဒါကိုယူပြီးတကလားရာဂတေနပဇတိတေနတို့ပထမဇာန်ဖြင့်တေနတို့ပိဋိဒုက္ခနဲ့တကွဖြစ်တော့ပထမဇာန်ဖြင့်ရာဂံသာဒုက္ခ၌ပါရနှစ်သက်မဲ့ရာဂကိုပဇတိပေ၏အဲ့ဒါဒီနဲ့ပယ်သွားတယ်နတ္တထာရာဂံဥပျောလူသီရိတထာထောပိဋိဒုက္ခနဲ့တကားပြေသောပထမဇာ၌ရာဂံဥပျောရာဂံဥပျရိဏဥသေတိမကိင်အဲ့ဒီသာမှာရာဂံဥပျံမကိင်ဘူးလို့ဆိုရတယ်လို့ဓမ္မရိနသေယိမကဖြေပါတယ်နဲ့နေပါလေဖြတ်ပါလေဥသာသူကတရိပ်လည်းမဟုတ်ဘူးကအဲဘယ်တော့ဆိုတော့နားတော့လဲဒီကွာတော့နားတော့လဲကဲဆိုဦးမှာဘုညက်ပြောနေတာကဒုက္ခဝေဒနာတိုင်း၌ရာဂအနုတ္တိယကိုသာသာတရားကိုပယ်ရသလိုဒုက္ခဝေဒနာတိုင်း၌ရာဂအနုတ္တိယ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 ကိုပယ်ရသလိုအဲဒုက္ခဝေဒနာနဲ့ရာဂအနုတ္တိယပယ်ရသလားလို့ဆိုတော့ဒုက္ခဝေဒနာတိုင်းမပယ်ရဘူးရာဂအနုတ္တိယမကိန်းတဲ့ဒုက္ခဝေဒနာလည်းရှိတယ်လို့ဒီဖြေကိုဖြေပါလေဒုက္ခဝေဒနာတိုင်း၌ဒုက္ခဝေဒနာတိုင်း၌ရာဂအနုတ္တိယကိုရာဂအနုတ္တိယကိုပယ်ရသည်မဟုတ်ပယ်ရသည်မဟုတ်ဒုက္ခဝေဒနာတိုင်း၌ဒုက္ခဝေဒနာတိုင်း၌ရာဂအနုတ္တိယကိုရာဂအနုတ္တိယကိုပယ်ရသည်မဟုတ်ပယ်ရသည်မဟုတ်ဒုက္ခဝေဒနာတိုင်း၌ရာဂအနုတ္တိယကိုပယ်ရသည်မဟုတ်ဒုက္ခဝေဒနာတိုင်း၌
ခဝေဒနာလိုက်သာကံဥပ္ပယမပယ်ရဘူးဆိုတော့ဘယ်ဒုက္ခဝေဒနာမှမပယ်ရသလဲဘယ်ဒုက္ခဝေဒနာမှပယ်ရသလဲဒီမိကောင်းကမေးစရာကွက်ပါပဲအဲ့ဒါမမေးခင်ကိုထေရီမကတိုက်ရိုက်ဖြေသွားတယ်ပထမဇန်ဒုက္ခ၌ဓမ္မဇန်ဒုက္ခ၌ရာဂအနုတ္တိယကိုမပယ်ရဘူးဆိုတဲ့အဓိပ္ပာယ်ပေါ်တယ်တို့ချုပ်လို့ရမယ်မှာသူ့အတိုင်းသွားလို့ချင်းတော့မှတ်နိုင်မှာမဟုတ်ဘူးဒါကလည်းသူရည်ဝဲချက်နဲ့ပဲဇာနဲ့ပထမဇာဒုက္ခတိုင်းဒုက္ခတိုင်းကိုမပယ်ရတာလည်းမဟုတ်ဘူးသူကနေတော့ကြောင်းလေးနဲ့ခံနိုင်ဦးမှာအဓိပ္ပာယ်လေးပေါ်လာအရဟတမိတ်အခြေခံဖြစ်တော်ဒီလိုလုံးဝရှင်းပါတော့အရဟတမိတ်ကိုရောက်ဖို့ရာအခြေခံဖြစ်တဲ့ပထမဇာဒုက္ခမှာပထမဇာဝင်စားတယ်အဲဒီတော့ကဒုက္ခဖြစ်ဤသံဃာတွေကဝိပဿနာရှုပြီးတော့ရာထမေရာတကိုရောက်သွားရဟနာဖြစ်သွားတယ်။ဒါဆိုလို့ချင်းအဲ့ဒီသံမှာဇာကဖြစ်ဖို့ရာကိုကြားတယ်အခွင့်မရတော့ဘူး။ဇံပြီးဝိပဿနာပြီးတော့ရာထမေရောက်တော့ကိလေသာကုန်သွားတယ်။အဲ့ဒါကြောင့်မို့သူကဒီသံမှာဒီသံမှာရာဂနုပြမကင်းဘူး။ဒီသံကရာဂနုပြကိုပယ်တည်နေတဲ့ဒီသံဒီသံနဲ့ဒါပေမဲ့လည်းသူကတက်တက်ပယ်တာဟုတ်ပါဘူး။ရာထမေကပယ်တာပါပဲ။ဒါရာထမေကြီးကအခြေခံဖြစ်တော်သူကရာထမေကဒီရာဂကိုပယ်ရမှာသူကအကူညီပေးတာပေါ့လေဘုဘက်ကနေဒီအကူညီပေးအဲဒီလိုအကူညီပေးလို့သူကလည်းပယ်နေနေတာပေါ့နော်ဒီတစ်ဖက်နဲ့တစ်ဖက်နဲ့ကြာပြည့်လို့ရှိရင်ဒီရှိကလူကနေပြီးတော့ကိုထိုးလာတာလာပူလာခါလာလို့ကသူကနောက်ကနေဒီအားပေးတဲ့ပုဂ္ဂိုလ်ကလည်းရှိသေးတာပေါ့အဲနိုင်လို့ရှိရင်ဖြစ်ရင်ဟိုထိုးရတာတဲ့ပုဂ္ဂိုလ်နိုင်တာပါပဲဒါပေမဲ့လည်းနောက်ကအားပေးတဲ့ပုဂ္ဂိုလ်ကသူကလည်းနိုင်တဲ့ဘက်ကဆိုသူလည်းနိုင်တယ်လို့ပြောရမှာပဲသူကနိုင်တယ်သူဘက်ကလည်းဒီလိုပြောရမှာအဲဒါလို့ပါပဲသူရဟတမေဤရဟတမေဤအခြေခံကြောင့်ဖြစ်သောပထမဇန်ဒုက္ခ၌ရာဂအနုတ္တိယမကိထိုပထမဇန်ဒုက္ခ၌ရာဂအနုတ္တိယကိုမပယ်ရရာထမေဤရာထမေဤအကြောင်းအခြေခံဖြစ်သောပထမဇန်ဒုက္ခ၌ရာဂအနုတ္တိယမကိရာဂအနုတ္တိယမကိသို့ပထမဇန်ဒုက္ခ၌ရာဂအနုတ္တိယကိုမပယ်ရရာထမေဤအကြောင်းအခြေခံဖြစ်သောပထမဇန်ဒုက္ခ၌ရာဂအနုတ္တိယမကိရာဂအနုတ္တိယမကိသောပရမဇန်ဒုက္ခ၌ရာဂအနုတ္တိယကိုရာဂအနုတ္တိယကိုမပယ်ရမပယ်ရရာထမေဤရာထမေဤအကြောင်းအခြေခံဖြစ်သောအကြောင်းအခြေခံဖြစ်သောပရမဇန်ဒုက္ခ၌ပရမဇန်ဒုက္ခ၌ရာဂအနုတ္တိယမကိရာဂအနုတ္တိယမကိသောပရမဇန်ဒုက္ခ၌သောပရမဇန်ဒုက္ခ၌ရာဂအနုတ္တိယကိုရာဂအနုတ္တိယကိုမပယ်ရမပယ်ရဲဆိုရတော့ပါရဲ့ရာထမေဤအကြောင်းအခြေခံဖြစ်သောပရမဇန်ဒုက္ခ၌ရာဂအနုတ္တိယမကိသောပရမဇန်ဒုက္ခ၌ရာဂအနုတ္တိယကိုမပယ်ရရာထမေဤကြောင်းခြေခံဖြစ်သောပရမဇန်ဒုက္ခ၌ရာဂအနုတ္တိယမကိသောပရမဇန်ဒုက္ခ၌ရာဂအနုတ္တိယကိုမပယ်ရရာထမေဤအကြောင်းခြေခံဖြစ်သောပထမဇန်ဒုက္ခ၌ရာဂအနုတ္တိယမကိသောပထမဇန်ဒုက္ခ၌ရာဂအနုတ္တိယကိုမပယ်ရသောဆုံးသားလေရာထမေဤအကြောင်းခြေခံဖြစ်သည်ပထမဇန်ကိုဝင်စားလိုက်ဟုတ်လားဒါဇာယပုံဥပဒနာရှိတော့ဇာဝင်စားပြီးဇာအားထားတဲ့အခါကျတော့ဒီဇာဝိပဒနာရှိလိုက်ဒါကလည်းအချင်းချင်းရှိအောင်မပေါ်စတော့နောက်ဆုံးအချင်းကြတော့ပဲဓမ္မဇံဝင်စားလိုက်ဝိပဒနာချူလိုက်ဝိပဒနာချူပြီးတော့အဲ့ဒီမှာပဲအနိစ္စဒုက္ခအနတ္တဓမ္မဇံကိုအနိစ္စဖြစ်စေဒုက္ခဖြစ်စေအနတ္တဖြစ်စေထင်ပြီးတော့အရိယာမေကိုရောက်သွားမှာပေါ့အဲသောတာပတ္တိမေရောက်သွားခြင်းမေသရဏိမေရောက်သွားခြင်းမေနာရဏိမေသွားခြင်းမေဒါနောက်ဆုံးကအရဟတမေရောက်သွားယူရလိမ့်မယ်ဒီမှာတော့ဓမ္မရာဂနုပြအကုန်လုံးကိမ့်မှာအရဟတမေအနာဂတ်ပုဂ္ဂိုလ်ကပထမဇံဝင်စားလိုက်အဲ့ဒီပထမဇံဝိပဒနာချူပြီးတော့အနိစ္စဒုက္ခအနတ္တတခုခုသိပြီးတော့ကျွမ်းနာတဲ့ခါရကြီးနဲ့နိဗ္ဗာန်ကိုရောက်သွားအရဟတမေနဲ့ရောက်အဲဒီရောက်ပြီးတဲ့အခါယဟန္တာဖြစ်သွား
ညာကဖြစ်ကုန်မဖြစ်နိုင်ဘယ်အာယုံမှမဖြစ်နိုင်ဘူးဒါအာယုံတော့မဟုတ်ဘယ်မှမဖြစ်နိုင်တော့အဲ့ဒီတော့အဲ့ဒီယ ahanan ဖြစ်ကံဒီမှာဝင်စားတဲ့ပထမဇာဟာဒုက္ခတော့ပါလာတယ်တဲ့ဒီဒုက္ခမှာရာဂအနုပြမကိမ့်ဘူးတဲ့ဘာလို့လဲရာဂအနုပြဖြစ်ဖို့ရအခွင့်ကိုမရှိတော့ဘူးကွာဒါပြီးရင်သူယ ahanan ဖြစ်တော့မှာအဲ့ဒါကြောင့်အဲ့ဒီမှာရာဂအနုပြကိုတော့မပယ်ရပါဘူးတဲ့ပယ်စရာမလိုဘူးတဲ့ဒုက္ခသူပဲกินตัวนี้เนี่ยดิโลชีบาเลยตัวไอ้นี้ดีใจพอเลยทีนี้อ่ะได้ดีใจมั้ยทีนี้ทุกขเวทนาได้ดีใจอยู่อ่ะมั้ยกามาวจรทุกขเวทนาได้ชีบาเลยกามาวจรทุกขเวทนาได้วิปัสสนาทุกขเวทนาได้ชีบาเลยวิปัสสนาทุกขเวทนาได้วิปัสสนาชื่อแล้ววิปัสสนาก้าวในคาทุกขเวทนาได้ชื่อแล้วจุ๋ยชื่อในแต่คาได้สิทธิ์ชำนาญในဖြစ်ตะกาตะกาสิทธิ์ก้าวมาอุริยะปัญญาดีมาอาจารย์ก้าวมาเลยငါတို့ပြညာသည်မှလည်းကောင်းပါတဲ့စိတ်ချမ်းသာမှုတွေကချမ်းသာဒီကောင်းပြီးရနေတယ်ဘယ်လိုကောင်းမှမကောင်းပြီးရနေတာသာယာစရာပဲသူကဒါပေမဲ့လို့အဲ့ဒီဒုက္ခကိုပဲဝိပဿနာရှုပြီးတော့နေအရဟတမေအရဟတဖို့ရောက်သွားတယ်ရဟန္တာဖြစ်သွားမယ်ဆိုလို့ရှိရင်အဲ့ဒီအရဟတမေအခြေခံဖြစ်တဲ့အဲ့ဒီဝိပဿနာချမ်းသာလေးမှာရာဂနုတ္တိမကိမ့်ဘူးလို့ဆိုရမယ်ရာဂနုတ္တိရာမဟုတ်အဲ့ဒီရဟန္တာဖြစ်ခါနီးအမြင်နဲ့စပ်ပြီးတော့ဖြစ်စေအကြမ်းနဲ့စပ်ပြီးတော့ဖြစ်စေကောင်းတဲ့အမြင်ကောင်းတဲ့အကြမ်းတွေနဲ့စပ်ပြီးတော့ဒုက္ခဝေဒနာလေးဖြစ်ခဲ့လို့ရှိရင်ပေါ့လေသူတို့ဖြစ်လို့ဖြစ်ခဲ့တယ်ဥသာဟာဒီကုသနာကြံတိမှုနဲ့စပ်ပြီးတော့ဖြစ်ခဲ့လို့ရှိရင်အဲဒီဖြစ်လို့ရှိရင်အဲဒီဖြစ်တဲ့ဒုက္ခလေးချုပ်ပြီးတော့ရာတမေဖို့ရောက်အဲဒီဒုက္ခမှာရာဂအနုပြမကိမ့်ဘူးတဲ့ဟုတ်လို့တော့သူကရာဂဖြစ်ဖို့အခွင့်အရေးမှမရှိတော့ဒါပြီးရင်ဝိပဿနာချုပ်ပြီးရဟန္တာဖြစ်သွားကိလေသာပြင်းသွားအဲ့ဒါကြောင့်မို့ဒီထေရီမကဒီလိုကြီးပဲကျဲ့နေသူကဖြေထားပါတယ်သူကဓာတ်ရိုက်ယူမယ်ဆိုလို့ရှိရင်တော့ဒါမဖြစ်ပါဘူးဓာတ်ရိုက်ယူမယ်ဆိုလို့ရှိရင်တော့ဒီဥစ္စာပြည့်ပြည့်ဒီသနာတွေနဲ့အကုန်လုံးဆန့်ကျင်နေမှာဒါဟိုတုန်းကဟိုချိန်တုန်းကဟောထားခဲ့လို့ဟိုချိန်တုန်းကဟောထားပြီးတော့သက္ကာရီဘာတွေဖွင့်နေကြလဲရှိလို့ဒီလိုဟာမရှိဘဲနဲ့ဒါအခုနေပုဂ္ဂိုလ်တယောက်ကဒီလိုပထမဇာမှာဒါကလူပြမကိမ့်ဘူးလို့ဟိုဒုံးဒီကြီးသွားပြောလို့ရှိရင်ဒါကငင်းရမှာဒီဥစ္စာပထမဇာမှာရာဂဉာဏ်ကြိမ်းတာပဲဝိပါဒနာမရှိတဲ့ပုဂ္ဂိုလ်တွေသာသနာ့ဘာပုဂ္ဂိုလ်တွေဆိုအကုန်လုံးကြိမ်းသာသနာ့တွင်ပုဂ္ဂိုလ်တွေတမခွန်းကဥစ္စာထုတ်ပြတဲ့ဒေဝရတို့ဒီတုဏ္ဏခတ္တတို့ဆိုရင်ဇာနေရအဲ့ဒီဇာမှာပထမဇာဒုက္ခပါတယ်အဲ့ဒီဒုက္ခတွေမှာသူတို့သာယာမှုရာဂဉာဏ်ကြိမ်းပါတယ်သူတို့မှာသူကလေသူသာယာသဘောကျမှာရှိသူတို့သာမဟုတ်ဘူးဒီပြင်လည်းပဲဝိတုကြောင့်နေရာချင်းမတင်ကြလို့ပဲဇာရပြီးကိုယ်စားလေးနဲ့သာယာနေတဲ့ပုဂ္ဂိုလ်တွေရှိတယ်အဲဒီဇာလိနဲ့သာနေတဲ့ပုဂ္ဂိုလ်တွေမှာဇံဒုက္ခမှာရာဂနုပြတွေကိမ့်နေတာပဲရှိပါတယ်သူကအဲဒီလိုမဟုတ်ဘဲနဲ့အခုအခါတော့ဇံဝင်စားပြီးဝိပဿနာကျူအရဟတမေရတ်ကိုတည့်ရရောက်သွားတဲ့ပုဂ္ဂိုလ်မှာအဲဒီဇာပြန်စဉ်းစားပြီးရာဂဖြစ်ပေါ်ရာအကြောင်းဖွင့်မရှိတော့ရာဂနုပြမကိမ့်ဘူးဒီရာဂနုပြတော့ပယ်ဝေရမလို့ဘူးလို့ဒီအဖြေကိုဖြေထားပါတယ်နားလည်လောက်ပါဘူးဣဒာဟုသောဘိကုဟောနေပရိကနုပြကျမဘုရားဟောကြတယ်။ငါတို့တော်ကုံတော့ပါတော့ငါသုံးမယ်မဟုတ်တော့ပါဘူး။ဒါပေမဲ့ငါနေစရအောင်လေ။ဒီရာဟုသောဘိက္ခုဣတိပိဋိဒါစိတ်ခတိ။ဒီရာဟုသောဘိက္ခုဣတိပိဋိဒါစိတ်ခတိ။ကုရတုနာမဟံတရာယရဏဥပါဒာမေဇာဝရိတံဣဒရိယ။အာယရဏဥပါဒာမေဇာဝရရံတိတိဣတိနုတေသူဝိမောကေတုပိဟံဥပသဘေတိနုဒရေသူဝိမောကေသူပိယဥပတ္ထာပယတောပိယပစ္စယဥပ္ပစရိဒေါမနတံပတိကံဒိနဘဇဟတိနတတပတိကံလူသျောလူသေးတိအာဟုသောဝိတကဒါရကဝိတကတေကြီးဣဒဤသာသနာတော်၌ဘိက္ခုယံဤတိဤသောပတိတာစိတ်ကတိစဉ်းစားစဉ်းဤဟံငါရီရာယရဏထိုသောသဘောရှိသောဒီယာဌာနကိုဥပဒံမေသာရောက်၍ကုရဘေခာကာလကြမှာဝိရိတာမိနေရပါမလဲ။ယခြင်းကောင်းမြတ်သောအာယရဏကောင်းမြတ်သောနေရာတို့ဣဒရိယကုကနအရိယာရိယသခင်ရှင်များတို့လည်းဥပဒံမေသာရောက်၍ဝရန်တည်နေတော်မူကြကုန်၏။ရာယရဏထိုကဲ့သို့မြင့်မြတ်သောအရာဌာနတို့ခန္ဓာရီကုရဘေခာကာလကြမှာဥပဒံမေဇာယဝရိတာမိနိယဘာနိဣတိဣဒိသာစိတ်ကတိစဉ်းစားဆင်ခြင်၏
အဲတရားထုတ်နေရင်စဉ်းစားရဆင်ခြင်နေယခုခါမှာအရိယာပုဂ္ဂိုလ်တွေအရိယာပုဂ္ဂိုလ်တွေဒီကောင်းမြတ်တဲ့နေရာဌာနရောက်ပြီးတော့နေကြတယ်တရားဒုတိယမြတ်တွေနဲ့ပြည့်စုံပြီးတော့နေကြသောတာပတ္တိဖို့ရာဂာမိဖို့အနာဂာမိဖို့ရာထဖို့သောတာပန်ဖြစ်နေတဲ့ပုဂ္ဂိုလ်တွေကသောတာပတ္တိဖို့နဲ့ပြည့်စုံပြီးနေကြသရဂါဖြစ်နေတဲ့ပုဂ္ဂိုလ်ကသရဂါမိဖို့နဲ့ပြည့်စုံပြီးနေကြ။နာဂါဖြစ်တဲ့ပုဂ္ဂိုလ်ကနာဂါမိဖို့နဲ့ပြည့်စုံပြီးနေကြ။ဉာဏ်နာဖြစ်တဲ့ပုဂ္ဂိုလ်ကအရဟတဖို့ရောက်ပြီးအရဟတဖို့ချမ်းသာနဲ့ပြည့်စုံပြီးနေကြ။အဲဒီမွန်မြတ်တဲ့အရိယဖို့ဆိုတဲ့တရားဌာနအကောင်းဆုံးနေရာပေါ်နေတာ။အကောင်းဆုံးဘေးရန်အကင်းဆုံးနေရာ။မွန်မြတ်တဲ့အကောင်းဆုံးဖြစ်တဲ့အရိယဖို့လေးပါဆိုတဲ့တရားဌာနကိုငါဘယ်ခါကာလကြမှာရောက်အောင်မလို့ဘယ်နေ့ဘယ်ရက်ဘယ်ချိန်ကြတော့သူများလို့ငါဒီတရားနဲ့ပြည့်စုံနေရပါမလို့စဉ်းစားတယ်တဲ့တရားကိုလေးမြတ်ပြည့်တဲ့ပုဂ္ဂိုလ်စဉ်းစားတာပေါ့တရားကိုလေးမြတ်မပြည့်တဲ့ပုဂ္ဂိုလ်ကဘယ်စဉ်းစားလိမ့်မှာတော့တရားဘာမှမစဉ်းစားဘူးသူကတော့ဟိုတရားလူလူလာလာနဲ့တကယ်အားထုတ်နေတဲ့ပုဂ္ဂိုလ်တွေကသူများပြည့်တယ်လို့ပြောချင်တယ်သူများရတယ်တရားလေးရကျင်တယ်ဟာသူများမှာအခါတဲ့အာယုန်မိတ်တွေပေါ်တဲ့ဆိုသူကအာယုန်မိတ်တွေပေါ်နေတယ်သူကအာယုန်မိတ်တွေအာယုန်မိတ်မပေါ်တာနဲ့သူကသိသဘောမကျဘူးတတိတော်ပြားဘာမှမပေါ်ဘာမှမတွေ့အားမရတော့သူကပြောကြတယ်ဘုရားသူကဟောရတယ်အာယုန်မိတ်ကလည်းမှားရတာပါပဲဒီတိုင်းရှင်းနေတဲ့မြင်လာကြတာတွေလည်းမှားရတာအတူတူပဲအာယုန်မိတ်မပေါ်ရင်သက်တာတော့သက်တာလေးဒါအာယုန်မိတ်ပေါ်ရင်သက်တာမှားနေရတယ်ခါတဲ့ဒုက္ခရောက်လို့ဘွာလေးပေါ်တရားလေးပေါ်ပေါ်လေးပေါ်တိုင်းလိုက်မှားရအပေါ်ပဲနေတာလည်းတမျိုးကောင်းတာပါပဲလို့ဟောရတယ်လို့ဒါပဲမလို့အာရုံနမိတ်ပေါ်တဲ့ပုဂ္ဂိုလ်ကလည်းနည်းနည်းတော့ပူပြီးတော့သမာဓိအားကောင်းလို့ပေါ်တာပါလို့သမာဓိအားကောင်းလို့ပေါ်တယ်အဲဒါပေါ်သည်ဖြစ်စဉ်ပေါ်သည်ဖြစ်စဉ်တကယ်တမ်းကြိုးစားပြီးအားထုတ်လို့ရှိရင်သမာဓိဉာဏ်တွေကတော့ဟိုကတိုးတက်ပြီးတော့သွားနိုင်ပါတယ်ဒါကြောင့်အာရုံနမိတ်ကပေါ်လည်းပဲမကောင်းဘူးလို့မှတ်ရအောင်ဒါပဲမလို့အများအားဖြင့်တော့အာရုံနမိတ်ကပေါ်တာများပေါ်တော့သူများတွေအာရုံတွေပေါ်တော့လည်းပေါ်ကျင်တာပေါ့လေသူများတွေဘာတွေမြင်ရဘာတွေတွေ့ရကိုယ်လည်းတွေ့ရင်မတွေ့သူများတွေအကြောင်းလေးနဲ့တွေ့ရကိုယ်ကအကြောင်းလေးမတွေ့ရဘူးဆိုတော့တဲမကျင်တာဘူးတရားအတက်ဘူးအောင်မင်းဟုတ်တော့လည်းဥစ္စာအကြောင်းလေးတွေ့တာနဲ့မတွေ့တာနဲ့တွေ့လို့ချင်းတော့ပို့ပြီးတော့အားရစရာကောင်းတာပေါ့သူကမတွေ့တဲ့ပုဂ္ဂိုလ်လည်းတော့တက်တော့တက်တာပါပဲဒါပဲမဲ့လို့တွေ့တာကတော့ပို့ပြီးတော့စိတ်အားတွေဘာတွေလဲတက်ကြွပြီးတော့သူကကောင်းတာပေါ့ဗျာဘယ်မှမဟုတ်ဘူးအကြောင်းလေးမတွေ့တဲ့ပုဂ္ဂိုလ်ကလည်းတွေ့ကျင်တယ်ပေါ့သူများတွေကဘယ်လိုပဲလို့သိကြမည်ဖြစ်ဖြစ်ကလေးတွေဟိုမှာတရားစစ်ခံတဲ့အခါကျတော့သမဏဆရာတွေမှာအကျိုးကအတွေ့လေးတွေကောင်းလဲကောင်းလို့ပြောလဲပြောရတယ်အကျိုးပြောရပြောရတယ်တခါတည်းအပြောရလေရပုဂ္ဂိုလ်တွေကိုစိတ်ဝင်စားစရာမှန်ကောင်းတယ်တချို့အကျိုးစာပေတားလို့မဟုတ်ဘူးကလေးငငယ်ငယ်ကလေးပဲပြောရတယ်သူကအကျိုးစာရီပါရီသိထားတဲ့ကိုတော်တွေတောင်မှနေရာကြအောင်ပြောရချင်မှပြောရတာသူကကြာကြီးတခါပြောကလည်းပဲအကွက်ကြောင်ပြောတာဟိုမှာသူပြီးထားတာတွေမဲ့တချို့ကမပြောတာဘူးဒီကဟိုကမ္မထဆရာကြီးရောက်တော့သူတော့တွေ့ထားတာပါပဲတရားတော့အားထုတ်လာတာလေဒါပေမဲ့လို့ဆရာကြီးရောက်တော့ဘာပြောမှမသိဘူးဘာမှပြောစရာမရှိဘူးလို့ဖြစ်နေသူကရှိတော့လည်းရှိနေမပြောတာလို့ဆိုတာသူကဒီလိုရှိတယ်တချို့ကအဲ့ဒီအတွေ့လဲကောင်းတယ်ပြောလဲပြောရတယ်ဆိုတဲ့ပုဂ္ဂိုလ်ကပြောတာကိုသူတွေ့ပုံကလေးတွေချောက်ပြီးတော့ပြောတာဘေးကပုဂ္ဂိုလ်တွေကသူဒီလိုရှိတို့ဘယ်တော့ညာဖြစ်ပါ့မလဲသိကျင်လာတာကိုသူကအဲသူများတွေညာစင်တရားနာရပြီဆိုရင်လည်းအဲ့ဒီညာစင်တရားသွားနာကြည့်ရတာကိုယောဂတွေကအဲ့လိုပဲအခုဒီတောင်းတာသာမျိုးပါပဲသူများတွေသောတာပတ္တိပို့ရောက်လို့သောတာပန်ဖြစ်ပြီးတော့နေကြသရဂနာကဖြစ်ပြီးတော့နေကြအရဟတမေအရဟတဖို့ရောက်ပြီးဉာဏ်အားဖြစ်ပြီးတော့နေကြအရဟတဖို့နဲ့ပြည့်စုံပြီးတော့နေကြတယ်ငါလည်းဒီအရိယဖို့တွေပဲနေပဲရဲ့ပဲချင်းကာကလရောက်ပါမလဲနိဗ္ဗာန်ကိုဘယ်တော့တွေ့ရပါမလဲလို့စဉ်းစားဆင်ခြင်တယ်ဣတိဟိသောအနုတ္တရေသူအလွန်ကဲအမြင့်မြတ်ဆုံးဖြစ်ကုန်သောဝိမောကေသူအရိယဘုရားတို့၌ပြီးဟံတောင်းတာခြင်းကိုဥပါထာပေတိဖြစ်စေနုတ္တရေသူဝိမောကေသူအလွန်ကဲအမြင့်မြတ်ဆုံးဖြစ်သောအရိယဘုရားတို့၌ပြီးဟံတောင်းတာခြင်းကိုဥပါထာပြရတော်ဖြစ်စေသောပုဂ္ဂိုလ်ဟာပြာပြည့်စရာတောင်းတာချင်းဟူသောအကြောင်းကြောင့်တော်မနာသံနှလုံးမသားခြင်းဖြင့်ဥပ္ပစ္စရိဖြစ်ပေါ်လာရ၏အဲတော့တောင်းတာလေဘုရားတွေဖြစ်သလုံးကဘယ်တော့ဖြစ်ပါမလို့ဘုရားတွေတရားကြသလုံးကဘယ်တော့ရပါမလို့အဲတော့ရဖို့ရကလေးရလေးရချင်းတာရရတယ်မရဘူးဆိုရင်တောင်းတာရုံကတော့မဖြစ်သေးပါဘူးအဲဒါရေးကြည့်တယ်သူကစိတ်တက်တာကပေါ်လာတယ်သ
အသာကလည်းဘယ်တော့မှရောက်ရောက်ဘယ်တော့မှဖြစ်ဖြစ်ဒီရရပြီးသားပဲမရရအောင်မအားထုတ်ပဲဆိုတဲ့စိတ်ကလေးဒီလိုဇွဲရည်ထားလို့ရှိရင်တော့အကောင်းဆုံးပေါ်လေဒါကတော့အကန့်အသတ်မရှိဘူးဒီနေ့ကျရောက်မှာပဲဥစ္စာသင်သွားလို့ရှိရင်ခကြီးတစ်ခုဟာဟာလားခြေလမ်းနဲ့သွားရတဲ့ခကြီးခြေရင်သွားရတဲ့ခကြီးဟာဘယ်တော့ပဲဝေးဝေးဒါလူရောက်နိုင်တဲ့ခကြီးဆိုလို့ရှိရင်တော့ကိုကျန်းကျန်းမာမာနဲ့လာကြောက်သွားရင်ဒီနေ့ကျရောက်မှာပဲဒီလမ်းကြီးကလှမ်းပြီးတော့နေအဲရမနေနဲ့နားမနေနဲ့ပြန်မလှဲနဲ့ရှေ့ကတော့တွုံးမြဲတိုးသွားလို့ချင်းတလားနဲ့တလားတော့နီးနေတာပဲဒီနေ့တဲ့ဒီနေ့တော့နီးနေတာပဲအဲ့ဒါလိုပဲတရားထုတ်တဲ့ပုဂ္ဂိုလ်ဟာအာရုဒ္ဓံအာရုဒ္ဓံရမှာတိုင်းမှာတိုင်းတာတဲ့ကိုရောက်ချင်းတဲ့နေရာတဲ့တရားနဲ့တော့နီးနေတာပဲဒီနေ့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 နီးနေတာပဲဒါပေမဲ့ဘလောက်နီးပြီးတော့ပြောလို့မဖြစ်ဘူးမောပန်းလာပြီဆိုတော့ရောက်ပါတယ်ရောက်ချင်းလာပြီမှာရောက်ချင်းလာတော့အဲ့ဒါကစိတ်ကမရောက်နိုင်လို့ရှင်ပြန်တဲ့အာမရပဲနဲ့ဖြစ်တယ်အဲ့ဒါလိုပါပဲကိုတရားထုတ်တဲ့ပုဂ္ဂိုလ်ကလည်းတရားထုတ်ရင်ကိုရောက်ချင်းတဲ့တရားလေးကကိုမျောလင်းတဲ့အတိုင်းကမပြည့်ဘူးမရောက်ဘူးဆိုတော့စိတ်ပြတ်တတ်တယ်တဲ့ပြည့်ရပြည့်စရာတောင်းတမှုတော့ကြောင့်ကြောင့်ဒေါမနာသာနှလုံးမသာရခြင်းတဲ့ဥပ္ပစရိဖြစ်ပေါ်လာ၏စိတ်နှလုံးမသာမှုဖြစ်စိတ်နှလုံးမသာမှုဆိုတာဟာပဋိက္ခာနုတ္တိယဒေါသကိန်းနေကြပဲဒေါသရဲ့နေအိမ်ပဲသူကအဲမကောင်းတဲ့အမြင်မြင်ရမကောင်းတဲ့အကြမကောင်းတဲ့အနာမကောင်းတဲ့အစာမကောင်းတဲ့အတွေ့အထိနဲ့တွေ့ထိရမကောင်းတဲ့အာယုံနဲ့စိတ်ကူးမိစိတ်မချမ်းမသာဖြစ်ရလို့ရှိရင်အဲ့ဒီစိတ်မချမ်းမသာဖြစ်ရတာကိုပြန်ပြီးစဉ်းစားပြီးတော့ဒေါသဟာဖြစ်တတ်တယ်ဖြစ်ရုပ်ဖြစ်စဉ်ပဲလားဒီနေ့ကပါခဲ့တယ်အနိဋ္ဌာယုံနဲ့ဒုက္ခဝေဒနာ၌ပဋိက္ခာနုတ္တိယကိန်းပြီအနိဋ္ဌာယုံနဲ့ပဋိက္ခာအနိဋ္ဌာယုံနှင့်ဒုက္ခဝေဒနာ၌ပဋိက္ခာနုပ္ပယကိဉ္စပဋိက္ခာနုပ္ပယကိုပယ်ရသည်ဒီနေ့ပြောခဲ့ပြီအဲဒေါသကအဲ့ဒီမှာဖြစ်နေကြသူသူဖြစ်ရဌာနပဲသူဒေါသကြီးဝေဖွာရဌာနပဲဒေါသဖြစ်တယ်ဆိုလို့ရှိရင်မကောင်းတဲ့အာယုံပဲကောင်းတဲ့အာယုံနဲ့စပ်ပြီးတော့ဒေါသကမရှိဘူးအဲကိုယ်စိတ်ထဲမှာကြိုက်တဲ့အာယုံနဲ့စပ်ပြီးတော့ဒေါသဘယ်တော့မှမရှိဘူးစိတ်ဓာတ်တွေနဲ့တွေ့ရင်တော့ကိုယ်ຢာကဖြစ်မှာပဲဒေါသမရှိဘူးအဲဒုက္ခဝေဒနာနဲ့စပ်ပြီးတော့ဒေါသမရှိဘူးဒုက္ခဝေဒနာနဲ့ကိုစိတ်ချမ်းသာရင်ဘာဒီချမ်းသာတွေဖြစ်မှဖြစ်နိုင်လေချင်းဆိုပြီးချမ်းသာတွေကိုမုန်းတာမရှိဘူးချမ်းသာတော့သူသဘောကျနေတာပဲအဲကိုယ်ထဲမှာဒုက္ခဝေဒနာကိုစင်းရဲ့စိတ်စင်းရဲ့ဖြစ်ပြီဆိုရင်အဲ့ဒါနောက်ပါနေပြီးတော့စိတ်ဆုစိတ်ပြည့်လိုက်တာပဲဒုက္ခဝေဒနာတော့ဖြစ်ရမလားစိတ်ချမ်းသာတော့ဖြစ်ရမလားဆိုပြီးတော့နှလုံးသားမှုတွေအကြောင်းပြုပြီးတော့ဒေါသဖြစ်တတ်တယ်အဲဒီနှလုံးသားမှုကလည်းလောကီယံနဲ့စပ်ပြီးတော့နှလုံးမသားမှုတရားရင်နဲ့စပ်ပြီးနှလုံးမသားမှုနှစ်မျိုးရှိပါတယ်။အဲလောကီယံနဲ့စပ်ပြီးနှလုံးမသားမှုကိုဂေယတိတ္တဒေါမနတာလို့ခေါ်တယ်တဲ့ဂေယကအိမ်ကိုပိတ္တကမိသည်ဒေါမနတာနှလုံးမသားခြင်းတဲ့သိစင်းရဲ့ခြင်းအိမ်ကိုမိပြီးတော့ဖြစ်တဲ့သိစင်းရဲ့ခြင်းအိမ်ဆိုတာဒီကလောကီယရည်အကုန်ကိုဆိုလို့တဲ့ကာမဂုဏ်ရည်လောကီယရည်လောကီယာရနဲ့စတယ်လို့လူတွေကတော့လောကီယာရနဲ့နေတာကိုအိမ်နဲ့တူပါတယ်သူကကာမဂုဏ်အာယုံနေနဲ့ပဲလူတွေကပြောနေကြတော့ကာမဂုဏ်အာယုံဝတ္ထုတွေကအိမ်နဲ့ကာမဂုဏ်အာယုံဝတ္ထုတွေမရှိရင်အိမ်နဲ့မှမတူတော့ပဲဟုတ်လားအိမ်နဲ့မတူကာမဂုဏ်အာယုံဝတ္ထုတွေပြည့်စုံမှပဲအိမ်ရဲ့အချိုးအစားအင်္ဂါနဲ့ကြီးတယ်ကာမဂုဏ်အာယုံဝတ္ထုမရှိဘူးဆိုရင်ဒီဟာဘယ်နေရာကြတော့မလဲသူကအိမ်လို့ဆိုပေမဲ့လည်းနာမဲတော့ရှိမှာပဲကဲအိမ်လို့စောက်ထားပါပြီတဲ့မိုးလည်းမလုံဘူးလေလည်းမလုံဘူးအခင်းလည်းမရှိဘူးရှင်ပွက်တည်တယ်အိဇာနေရလည်းမရှိဘူးပြီးတော့မျက်စိပသာတာလည်းကြည့်လိုက်လို့ရှင်ပြင်းသာလာပါပါတင်းတင်းတဲတဲကလည်းမရှိဘူးဒီအိမ်ဘယ်သူနေမလဲဘယ်သူမှမနေချင်ဘူးဒီလိုအိမ်ဟာတကားတဲ့ကောင်းမှမကောင်းမှန်းနဲ့သူကသာယာကြတခုမှမရှိဘူးအိမ်ဆိုရင်သာယာကြရှိရအမိုးလုံရမယ်အကားလုံရမယ်လေလုံရမယ်အခင်းရှိရမယ်နေရာတိုင်းချင်းပြည့်စုံရမယ်တကားပေါက်တို့ပြင်းပေါက်တို့ရှိရမယ်ကံနိုင်လို့ရှိရင်ဆေးတွေပါလေတုတ်ပြီးတော့ပြန်မလာလဲကြီးရမယ်ဒီကမိတွေပါလေကြီးရမယ်ဒါနဲ့လုံလောက်ပလားဒါနဲ့လည်းမလုံသေးဘူးအိမ်မှာအသုံးဆောင်နေရလို့သေးတယ်ဟိုမှာဟုတ်လားစားကြတော့ဆရာဗကခွဲရောက်စားတယ်ဗျာဒီလည်းကြီးရအောင်မယ်သဘောကလည်းတိုင်စားတယ်ဒါလည်းကြီးရအောင်မယ်အဲဒါရင်ပြည့်စုံလားဒါလည်းမပြည့်စုံသေးဘူးကိုတယောက်ထဲနေရမယ်ဆိုရင်အိမ်ထဲမှာဒါလည်းထောင်ကျနေတယ်လို့ပြင်နေသိကျက်နေအောင်မယ်တော့ကြရင်အဲဒီတော့ဘောင်းဖော်ရလေလူသေးတာပဲဖော်ရကြည့်အောင်မှသူကအဲ့ဒီတော့စားစားရတယ်အကုန်လုံးပြည်စုံမှာအင်းအင်္ဂါပြည်စုံမှာကိုအဲ့ဒါလိုပဲကိုအင်းဆိုတာကလောကရေးရာနှစ်သက်သားရာဖြစ်တဲ့အာယုန်တွေကာမဂုဏ်၅ပါးတွေအင်းခေါ်သည်တဲ့ဒီမှာ
ကာမ၅ပါးနဲ့စပြီးတော့ဖြစ်တဲ့နှလုံးမသားမှုကေယပိတာဒေါမနသာဟုခေါ်သည်အခုအဲ့ဒါကိုပြောနေကေယပိတာဒေါမနသာအဲ့ဒါနဲ့စပြီးတော့ပြောနေကာမဂုံအာယုံဝတ္ထုတို့နဲ့စပြီးဖြစ်သောနှလုံးမသားမှုကိုကေယပိတာဒေါမနသာဟုခေါ်သည်အဲ့ဒါပဲလို့ဖြစ်တာတော့ဆိုလို့ရှိရင်ကိုယ်ရှိအကြောင်းနဲ့ပြန်စဉ်းစားလိုက်ငါကြီးကလည်းပဲအဆင်မပြေခဲ့ဘူးအဲ့ဒါတို့ကရှေးအကြောင်းနေနဲ့စပြီးသိတတ်တာကိုရှေးတုန်းကအစင်မပြေခဲ့တာအကြောင်းမညွှတ်ခဲ့တဲ့အကြောင်းစဉ်းစားနေရေးတိုင်းရင်းစားရေးတောက်ရေးပေါင်းတင်ဆက်ဆံရေးအစလာရာလေးစင်မပြေတာလေးချက်စဉ်းစားစင်မပြေတာလေးတစ်ခွက်ကလေးတွေ့ရင်ကိုစင်မချမ်းသာဖြစ်တော့တာပါပဲအမှန်တရားအကြောင်းမညွှတ်တာလေးတွေ့လို့ရှင်နေငါကမကောင်းဘူးသိတတ်တာဒီကူလောလောဆယ်လည်းရှိတယ်ဒီကူလောလောဆယ်ကလည်းပဲအစင်မပြေတာလေးအဲ့ဒါတွေစဉ်းစားမိတယ်အဲ့လောက်ကဲသာတော့နေတိုင်းအပေါင်းဖို့စသရရပါလေတခုကနေရကြလို့ရှိရင်အခုနေခါကာလဆိုတော့ဇီဝရေးတွေဘာတွေနဲ့ဒါတွေဖြစ်တတ်တာပေါ့အများကြီးဖြစ်တတ်တဲ့ဒါလုံးမသာမှုတွေအဲ့ဒါတွေကြာပြတဲ့ဒေါမနပါခေါ်တယ်တခါနောင်ရေးတွေနဲ့တွေးပြရမယ်နောက်တော့နေပြင်ကကြရင်တပက်ကကြရင်နောက်လာကြရင်နောက်နှစ်ကြရင်ဘယ်လိုနေသွားမယ်ဘာလုပ်ရမလဲဘာမှအသိကြီးတာချလုံးမရလို့ရှိရင်အဲ့ဒါသင်္ချာမသာတွေဖြစ်တတ်တယ်ဒါကြာပြတဲ့ဒေါမနပါခေါ်တယ်အဲ့ဒီကေယပိတာဒေါမနသာကတော့ပဋိကနုပ္ပယရဲ့အများအားကိန်းတယ်ဆိုတော့ကေယပိတာဒေါမနသာဖြစ်ရင်ပဋိကနုပ္ပယတော့သူကတော့သူတွေ့နေတယ်ဒါသူကပေါက်ခွာနေတာအဲ့ဒီရှင်အကြောင်းနေနောင်နာကအကြောင်းနေယခုပစ္စုပန်အကြောင်းနေရှင်ရင်းနောက်ရေးပေါ်လေယခုပစ္စုပန်ရေးကိုယ်ရောဘောသုသာကိုယ်တွင်ရေးကိုယ်ပါရေးကိုယ်အတွင်းနဲ့ကိုယ်နဲ့သာတဲ့ပုဂ္ဂိုလ်ရေးအရေးအဲ့ဒါဒီနဲ့သာဒီကိုယ်တော်မဟုတ်ဘူးမခွနသတဲ့ပုဂ္ဂိုလ်တွေအတွက်ကလည်းလုံးလုံးမသားတယ်ပြရသေးတာကိုအဲ့ဒီမကောင်းတာတွေကုသညာအကုန်မော့လေတော့သာကိုယ်လိုတိုင်းမဖြစ်တဲ့အားတွေကုသညာအကုန်လုံးစဉ်းစားပြီးတော့နှလုံးမသားမှုဖြစ်တာတွေဟာကေယတိတာဒေါမနသာဟုခေါ်သည်ဒီကေယတိတာဒေါမနသာမှာပဋိကနုပ္ပယကအကိမ့်နေအဲ့ဒါစဉ်းစားပြီးဒေါသတွေဖြစ်တယ်ဆိုကြလို့ရှင်စိတ်ထဲမှာတခါစိတ်ဆိုးစိတ်ပြတ်မှုတွေဒါဘသူကြောင့်ဖြစ်ရတာဒါဘာပဲညာပဲဆိုပြီးအဲ့ဒီကလာတာကိုသူကဒေါသတွေအဲ့ဒီပရိက္ခဏုတရားတွေဒါတွေပြရမှာအဲ့တော့ကာမဝါဒနဲ့သာပြီးစိတ်ပြတ်မှုဝင်လာရင်စိတ်ကျက်တယ်စိတ်ကျက်တယ်နှလုံးမသားရင်နှလုံးမသားဒါချုပ်မှောက်ပြီးပြရမယ်ပြဲမှပြမမပြလို့ရှင်ပြီးရင်ပရိက္ခတွေဒေါသတွေနောက်ကလိုက်လာလိမ့်မယ်အဲ့ဒါလည်းအရေးကြီးပါတယ်ခင်ဗျာဒါလေးဆိုကြအောင်လို့ဒါလေးပြီးမှဟောမှာအခုခုပြောတဲ့ဥသာရတရားပရိက္ခဏုတရားမကိန်းနဲ့နိခမပိတာခေါ်တယ်အဲ့ဒါတော့ညမပြောဘူးအချိန်ကတော့တော်တော်ကုန်လို့ပါကာမဂုဏ်အာယုန်နဲ့စရွေးကာမဂုဏ်အာယုန်နဲ့စရွေးဖြစ်သောနှလုံးမသားခြင်းကိုကေဟတိတာဒေါမနသာဟုခေါ်သည်ကာမဂုဏ်အာယုန်နှင့်စိုက်၍ဖြစ်သောနှလုံးမသားမှုကိုကေဟတိတာဒေါမနသာဟုခေါ်သည်ကာမဂုဏ်အာယုန်နှင့်စိုက်၍ဖြစ်သောနှလုံးမသားမှုကိုကေဟတိတာဒေါမနသာဟုခေါ်သည်ကာမဂုဏ်အာယုန်နှင့်စိုက်၍ဖြစ်သောနှလုံးမသားမှုကိုကေဟတိတာဒေါမနသာဟုခေါ်သည်ဒေါမနသာဟုခေါ်သည်အဲဆိုတာကာမဂုဏ်အာယုန်နှင့်စိုက်၍ဖြစ်သောနှလုံးမသားမှုကိုကေဟတိတာသောမနတာဟောသည်ကာမဂုဏ်အာယုန်နှင့်စိုက်၍ဖြစ်သောနှလုံးမသားမှုကိုကေဟတိတာသောမနတာဟောသည်ကာမဂုဏ်အာယုန်နှင့်စိုက်၍ဖြစ်သောနှလုံးမသားမှုကိုကေဟတိတာသောမနတာဟောသည်ကေဟကသိင်းအင်းဆိုတာကမကောင်းအာယုံပဲကာမောအာယုံပိတာကမိသည်ဆိုတာစတာပါပဲစပြီးတော့ဖြစ်သည်ကေဟပိတာကာမုံဤဟုသောနေအိမ်နဲ့စရည်ဖြစ်သည်လူတွေစိတ်ကကာမုံနဲ့နေနေတာကိုအိယာနုလာတဲ့ကာမောအာယုံနဲ့စိတ်ကူးနေရတာဒီနေ့လုံးပဲအိပြောသားမှပဲနားတော့တာနောက်တစ်ခါအိယာကနုလာရင်ကြားထဲမှာအိမ်မက်တော်မလိုက်သေးကာမောအာယုံနဲ့စပြီးတော့အဲ့တော့ကာမောအာယုံကသမန်ပုဂ္ဂိုလ်တွေစိတ်ဓာတ်ရဲ့အမြဲတမ်းနေရာဖြစ်လို့ကေယအိမ်ကြီးပါပဲတဲ့အဲ့ဒီအိမ်နဲ့တူတဲ့ကာမဂုဏ်အာယုန်နဲ့ဆက်ပြီးတော့ဖြစ်ပေါ်လာတဲ့စိတ်နှလုံးမသားရမှုကိုကေယတိတာဒေါမနသာကိုခေါ်သည်ထိုကေယတိတာဒေါမနသာ၌အတိကာနုတ္တိယကိဉ္စီဟုတ်လားအဲ့ဒီကေယတိတာဒေါမနသာပရိက္ခဏုတ္တိယကိဉ္စီအဲ့ဒီကေယတိတာဒေါမနသာကိုရှုမှတ်ပြီးတော့ပရိက္ခဏုတ္တိယကိုဖယ်ရမှာ
โทภยติตาโทภยติตาโสมนัสา၌โสมนัสา၌ปฏิกานุติยะเกณฑ์นิปฏิกานุติยะเกณฑ์นิโทภยติตาโทภยติตาโสมนัสา၌โสมนัสา၌ปฏิกานุติยะเกณฑ์นิปฏิกานุติยะเกณฑ์นิโทภยติตาโทภยติตาโสมนัสา၌โสมนัสา၌ปฏิกานุติยะเกณฑ์นิปฏิกานุติยะเกณฑ์นิโทภยติตาသောမနတ၌ပရိကသိယဂိဟိသောကေယသီတာသောမနတ၌ပရိကသိယဂိဟိသောကေယသီတာသောမနတ၌ပရိကသိယဂိဟိသောကေယသီတာသောကေယသီတာသောမနတ၌သောမနတ၌ပရိကနုတိယကိုပရိကသိယကိုပေရသည်ဘုရားသောကေယတိတာသောကေယတိတာသောမနတ၌သောမနတ၌ပဋိကานุတယကိုပဋိကานุတယကိုဝေရသည်ဝေရသည်သောကေယတိတာသောမနတ၌ပဋိကานุတယကိုဝေရသည်သောကေယတိတာသောမနတ၌ပဋိကานุတယကိုဝေရသည်ဘုရားတိတော်မနာသားတွေဖြစ်ပေါ်လာရင်ရှုမှတ်ပြီးတော့ပဲပါတဲ့မပဲလို့ရှိရင်ပဋိကံဥပ္ပယကိန်းနိုင်မယ်တဲ့ကိန်းပါရင်တော့ပြန်စဉ်းစားတဲ့စဉ်းစားတဲ့ဒေါသတွေဖြစ်နိုင်မယ်တဲ့ဒါသိကြည့်ပါလေအခုကတော့အရိယာမေဖို့နဲ့စပ်၍တရားနဲ့စပ်၍ဝိပဿနာနဲ့စပ်၍မေဖို့နဲ့စပ်ပြီးတော့ဒေါမနတာဖြစ်တယ်တဲ့ဒါကတော့နိခမပိတာခေါ်တယ်တဲ့နိခမဖျက်မြောက်တဲ့တရားပေါ့ကာမဂုဏ်နေအင်းကထွက်နေတယ်ဒီကကာမဂုဏ်နေအင်းကလွတ်ဖြစ်တယ်ဒီကလို့ဆိုတော့နိက္ခမသမြောက်တယ်ဒီကကာမဂုဏ်နေအင်းကသမြောက်တယ်တရားပဲလေဝိပဿနာမဲ့ဖို့ဟုတ်လားအခုကတော့အရိယဖို့နဲ့ပြောထားပါတယ်အတူတူပဲဝိပဿနာလည်းထင်ပါရှင်လားဝိပဿနာမဲ့ဖို့နဲ့စရည်ဖြစ်သောဒေါမနတာကိုဝိပဿနာမဲ့ဖို့နဲ့စရည်ဖြစ်သောနှလုံးမသားမှုကိုနိက္ခမတိတာဒေါမနတာကိုခေါ်သည်ခုနကနည်းနည်းလေးပဲပြောပါတယ်ခဲ့ပြောမယ်ဝိပဿနာမဲ့ဖို့နှင့်ဝိပဿနာမဲ့ဖို့နှင့်စိုက်ရဖြစ်သောစိုက်ရဖြစ်သောနှလုံးမသားမှုကိုနှလုံးမသားမှုကိုနိက္ခမတိတာနိက္ခမတိတာဒေါမနတာကိုခေါ်သည်ဒေါမနတာခေါ်သည်ဝိပဿနာမဲ့ဖို့နှင့်ဝိပဿနာမဲ့ဖို့နှင့်စိုက်ရဖြစ်သောစိုက်ရဖြစ်သောနှလုံးမသားမှုကိုနှလုံးမသားမှုကိုနိက္ခမတိတာနိက္ခမတိတာသောမနတာကိုခေါ်သည်သောမနတာကိုခေါ်သည်ဝိပဿနာမေဖို့နှင့်ဝိပဿနာမေဖို့နှင့်စိုက်ရဖြစ်သောစိုက်ရဖြစ်သောနှလုံးမသားမှုကိုနှလုံးမသားမှုကိုနိက္ခမတိတာနိက္ခမတိတာသောမနတာကိုခေါ်သည်သောမနတာကိုခေါ်သည်ဝိပဿနာမေဖို့နှင့်စိုက်ရဖြစ်သောနှလုံးမသားမှုကိုနိက္ခမတိတာသောမနတာကိုခေါ်သည်ဝိပဿနာမေဖို့နှင့်စိုက်ရဖြစ်သောနှလုံးမသားမှုကိုနိက္ခမတိတာသောမနတာကိုခေါ်သည်ဝိပဿနာမေဖို့နှင့်စိုက်ရဖြစ်သောနှလုံးမသားမှုကိုနိက္ခမတိတာသောမနတာကိုခေါ်သည်အဲဝိပဿနာနဲ့စပ်ပြီးတော့ဖြစ်တဲ့စိတ်ပြေမှုမေဖို့နဲ့စပ်ပြီးတော့စိတ်ပြေမှုဘုရားဝိပဿနာဉာဏ်ကောင်းခြင်းနဲ့မကောင်းဘူးတို့တက်ခြင်းနဲ့မတို့တက်ဘူးမေဖို့တရားတွေနဲ့ပြည့်စုံခြင်းနဲ့မပြည့်စုံဘူးအဲဒီတော့အကြောင်းညွတ်တာအကြောင်းပြုပြီးတော့ငါဘယ်တော့မှဖြစ်ပါမလဲသူများတွေတော့ဖြစ်ကြသူများတွေတော့တရားတွေရကြတယ်ငါဘယ်တော့မှရပါမလဲရမှရပါတော့မလားလည်းနှလုံးသွင်းရင်စိတ်ပြတ်တတ်တယ်ဒီနေ့တော့အချိန်မရှိဘူးလည်းကြောင့်ဝိတုတွေရှိတယ်ဟိုကငြိတ်ကြတယ်ငိုရတယ်သာမန်တက္ကမတွေမဟုတ်ဘူးတကယ်မထေကြီးတွေဟို60လောက်ရတယ်မထေကြီးတွေမလျာကြီးတွေလည်းပဲသူကဒီလိုဟာတွေဖြစ်တာပဲဆိုတာနိကမတိတာဒေါမနတာတွေဖြစ်တယ်ဒါပေမဲ့လို့ဒါကသေဝိတာပါသေဝိတာပါဒေါမနတာတွေမိဝဲအတဲဥစ္စာပဲမမိဝဲအတဲဥစ္စာမဟုတ်ကောင်းနေတဲ့ဥစ္စာကတော့ဒါကြောင့်ဒီဒေါမနတာမှာတော့ပဋိကနုတိယမကိမ့်ဘူးတဲ့ပဋိကနုတိယကဒီမှာပယ်ဝဲရမလိုပါဘူးတဲ့ဒါကလည်းပဲတောက်လျှောက်ဆက်ပြီးတော့တရားထုတ်သလိုပေါ်ရသောမှာမပေါက်လို့ရှိရင်လည်းသူလည်းပဋိက္ခာနုပြဝင်အောင်ပါပဲအခုတော့ပေါက်ရသောတာကိုကြည့်ပြီးတော့ဆိုထားပါတယ်
အဲနိခမတိတာဒေါမနာတာကိုခေါ်သည်နော်ဒုနိခမတိတာဒေါမနာတာ၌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 ပဋိက ानु တ္တိယမကေပဋိက ानु တ္တိယမကေဒုနိခမတိတာဒေါမနာတာ၌ဒုနိခမတိတာဒေါမနာတာ၌ပဋိက ानु တ္တိယမကေပဋိက ानु တ္တိယမကေဒုနိခမတိတာဒေါမနာတာ၌ဒုနိခမတိတာဒေါမနာတာ၌ပဋိက ानु တ္တိယမကေပဋိက ानु တ္တိယမကေဒုနိခမတိတာဒေါမနာတာ၌ပဋိက ानु တ္တိယမကေသောသိက္ခာသုတ္တောမနာတာ၌ဝိဒာသုတိယမကေသောသိက္ခာသုတ္တောမနာတာ၌ဝိဒာသုတိယမကေအဲဒီနိဂမတိတောမနာတာမှာပဋိကလူတရားမကိမ့်ဘူးတဲ့။ဘာလဲလို့တော့ဆိုအဲဒီလိုလည်းပဲတရားလည်းရခြင်းလို့အင်းမချမ်းမသာလည်းဖြစ်ပြီးတော့နောက်ကိုတင့်တော်တဲ့နှလုံးသွင်းခြင်းနှလုံးသွင်းပြီးတော့ဆက်လက်တရားထုတ်သွားတဲ့အခါအရိယာမေဖို့ကရောက်တတ်တယ်ဒီဘုကသိမကြဘူး။ဘလည်းကူနဲ့ရောက်သွားတယ်။အဲလိုရောက်သွားတော့ကိုအနာဂါမိမဲ့ကိုရောက်သွားတယ်ဆိုပါတော့ဟုတ်လားအောက်ထစ်ဆုံးအဲဒီရောက်တဲ့သူဒေါသကကျင်းတော့တာကိုအဲဒါဒေါသမဖြစ်နိုင်ဘူး။ခုနနှလုံးမသားမှုပြန်စဉ်းစားပြီးဒေါမနာပါဒေါသတွေပြန်မဖြစ်တော့ဘူးဒါပရိက္ခဏုပြန်မကြိမ်ဘူး။ဒါကြောင့်အဲဒီလိုပုံပေါ်မှာဒီနိကမတ္တဒေါမနာပါနဲ့စပ်ပြီးတော့ပရိက္ခဏုပြန်မကြိမ်လို့အဲဒီဒေါမနာပါအပေါ်မှာပရိက္ခဏုပြန်ကိုပယ်ဝေးရမလို့မပယ်ရတော့ပါဘူးတဲ့ဒီလိုဆိုလိုပါလားဒေါနိကမတိတာဒေါနိကမတိတာဒေါမနာသာ၌ဒေါမနာသာ၌ပဋိကနုတ္တိယကိုပဋိကနုတ္တိယကိုမပယ်ရမပယ်ရဒေါနိကမတိတာဒေါမနာသာ၌ဒေါနိကမတိတာဒေါမနာသာ၌ပဋိကနုတ္တိယပဋိကနုတ္တိယပဋိကနုတ္တိယကိုပဋိကနုတ္တိယကိုမပယ်ရမပယ်ရဒေါနိကမတိတာဒေါမနာသာ၌ဒေါနိကမတိတာဒေါမနာသာ၌ပဋိကနုတ္တိယကိုပဋိကနုတ္တိယကိုမပယ်ရမပယ်ရဒေါနိကမတိတာဒေါမနာသာ၌ပဋိကနုတ္တိယကိုမပယ်ရမပယ်ရဒေါနိကမတိတာဒေါမနာသာ၌ဒီကံတရားကိုမပယ်ရသောတိကမသီလသောမနာတာ၌ဒီကံတရားကိုမပယ်ရအဲမပယ်ရဆိုတော့ပယ်ရမလိုဘူးလို့ဆိုလိုပါတယ်ဒီကံမသီလသောမနာတာ၌ဒီကံတရားကိုပယ်ရမလိုဆင်ပို့ပြီးတော့ပုံမယ်နောက်မှပညာဝင်နောက်တည်းကြမ်းအဲဒီသောမနာတာကဒီကံတရားပယ်ရမလိုဘူးတဲ့ဂိမ်းလည်းမဂိမ်းဘူးတဲ့ဆိုပါတယ်အဲ့ဒါပဲလို့ပုဂ္ဂိုလ်မကိမ့်မလဲဆိုတာမကိမ့်မုံနေသတိသာရဝတ္ထုတွေရှိပါတယ်အဲ့ဒါကနေတော့ပြောပြရခြင်းမရှိဘူးနောက်တည်းကြမှာနောက်တည်းလည်းပဲဒီနေ့ငွေနေဆိုတော့လာနေကြမှာပါပဲလာပြီးနေကြမှာဆက်ပြီးတော့ဟောရမယ်လို့အနေအချင်းကုန်းပါပြောကနေဟောခဲ့တာပါတော့ဆိုလို့ချင်းတို့ယောဂါတော့အလုံးစုံသောဒုက္ခဝေဒနာတွေမှာအလုံးစုံသောဒုက္ခဝေဒနာတွေမှာဒုက္ခဝေဒနာတိုင်းမှာသာဂာနုတ္တိယကိမ့်သလားဆိုရင်ဒုက္ခဝေဒနာတိုင်းမှာသာဂာနုတ္တိယကိမ့်နေမဟုတ်ဘယ်လိုဒုက္ခဝေဒနာမှာကိမ့်မလဲဘယ်လိုဒုက္ခဝေဒနာမှာမကိမ့်မလဲဆိုရင်ဘုရားဟောလေးမထက်ရနေဘူးဒီတရားတိတ္တသောမနာပါရီနောက်တင်းကြမှာပြောအောင်သူကဒါလေးထည့်ပြောမကောင်းဘူးဒီတုတ်ထဲမှာပါပါဘူးသူညာနားလဲအောင်လို့ထည့်ပြောနေတယ်တရားတိတ္တသောမနာကာမဂုဏ်နဲ့စပ်ပြီးတော့ဖြစ်ပေါ်တဲ့ဝါမျက်ဝါသာမှုတွေရှိတယ်အဲ့ဒါတွေမှာအဲ့ဒီဒုက္ခမှာတော့သာဂာနုပြရကိန်းအဲနေသမတိတာသောမနာတာဟောကဝိပဿနာမေဖို့နဲ့စပ်ပြီးတော့ဖြစ်တဲ့သောမနာတာအဲ့ဒီမှာတော့အစဉ်တိုင်းဝိပဿနာရှုပြီးရာထမေရာထူရောက်သွားလို့ရှိရင်ရာဂာနုပြမကိအဲ့ဒီမှာပယ်ဖို့မလိုတော့ဘူးဒါကသောမနာတာနှလုံးမသားမှုမှာလဲတရားတိတာသောမနာတာကာမဂုဏ်နဲ့စပ်ပြီးတော့စိတ်ပြမှုနှလုံးမသားမှုတွေရှိရင်အဲ့ဒီမှာပဋိက္ခဏုပြကိန်းပြီအဲ့ဒီမှာပဋိက္ခဏုပြပယ်ဖို့လိုသည်ပယ်ရမည်နောက်ပြီးတော့ဝိပဿနာမဲ့ပုံနဲ့စပ်ပြီးတော့ဖြစ်ပေါ်တဲ့နှလုံးမသားမှုကဂေယတိတာအဲနိကမတိတာဒေါမနာပါကိုခေါ်သည်ထိုနိကမတိတာဒေါမနာသား၌ပဋိက္ခဏုပြမကိထိုနိကမတိတာဒေါမနာသား၌ပဋိက္ခဏုပြကိုပယ်ရမလို့အဲ့ဒါပါပဲဒါကတော့ဒီနိကမတိတာဒေါမနာသားဖြစ်ပြီးတဲ့နောက်ဆက်လက်အထောက်ရင်အရိယာမဲ့ပုံလည်းမကြခင်နဲ့ရသွားတာလေအဲ့ဒီလိုရတဲ့ပုဂ္ဂိုလ်မှာပဋိက္ခဏုပြမကိမှုလို့ဆိုပါတယ်အဲ့ဒီဘယ်လောက်နဲ့ပဲတရားသိညာအောင်ဤသုလဝေဒနာသုတရားတော်ကိုယောဇာနာကမှာပါရတော့ဓမ္မသနာကုသကံစေရနာရဲ့စွမ်းအမှုပေါ်တွင်ပြရတာပြိတာဘုရားကောင်းတဲ့မိမိတဏ္ဍာ၌
ဤဒေသနာတွင်ဟောကြားတော်မူသည့်အတိုင်းအနုပြရတို့ဘယ်နည်းအကျိုးစားအားထုတ်နိုင်ကြသည်ဖြစ်၍ဝိပဿနာဉာဏ်စေရိယာမဉာဏ်ဖြင့်သင်္ခါတိဉ္ဇဉ်ယသနိဗ္ဗာန်ချမ်းသာများကိုသင်္ကြန်စွာဆက်ရောက်၍မျက်မှောက်ပြုနိုင်ကြပါစေကုန်သတည်းသုလဝေရံလာတော်တဲ့အဆုံးသားတော့ရောက်နေပါပြီ။ဒီနေ့ကဒုက္ခဝေဒနာဒုက္ခဝေဒနာဥပ္ပခာဝေဒနာဝေဒနာ၃ပါးမှာအစဉ်တိုင်းဘာဂာနုတ္တယပဋိဂာနုတ္တယဝိဇာနုတ္တယဂိမ့်နေဘာဂာနုတ္တယဂိမ့်နေဒုက္ခဝေဒနာမှာဘာဂာနုတ္တယကိုပယ်ရဘုမားအခြင်းသူဝင်တွေဆိုတာအသုံးမကျဘူးသူပင်နေပေါက်တဲ့နေရာမှာသူပင်ကိုပယ်ရင်အဲ့ဒီမှာပဲသွားပယ်ရတယ်။သူပေါက်တဲ့နေရာမှာပဲပယ်ရတယ်။သူပင်မပေါက်တဲ့နေရာတော့သူပင်ပယ်ဖို့ရမလို့။ညီညီတဲ့ပုဂ္ဂိုလ်မညီတဲ့နေရာမှာညီရခွက်နေရင်ဖို့ပေးရမယ်။မောက်နေရင်ဖြိုချရမယ်။မညီညွတ်တဲ့နေရာပြုကျင်ရတယ်။အဲ့ဒါလိုပဲဒါကအနုတ္တယဆိုတာဒုက္ခဝေဒနာမှာဂိမ်းတော့ဒုက္ခဝေဒနာမာရာဂနုပယပေရဒုက္ခဝေဒနာဆိုရင်ဒုက္ခဝေဒနာဤအာယုံကအိဋ္ဌာယုံကောင်းသောအာယုံကိုအဲအိဋ္ဌာယုံနဲ့ဒုက္ခဝေဒနာနဲ့ရာဂနုပယကိုပယ်ရသည်ဒုက္ခဝေဒနာမာပဋိဂာနုပယဂိမ်းပဋိဂာနုပယဂိမ်းနဲ့ဒုက္ခဝေဒနာဖြစ်ပေါ်တဲ့ဆိုတဲ့ကသူအိဋ္ဌာယုံပါနဲ့အိဋ္ဌာယုံနဲ့ဒုက္ခဝေဒနာမာပဋိဂာနုပယဂိမ်းဤတို့ပဋိဂာနုပယကိုပယ်ရရိုးရိုးအာယုံကောင်းတာလည်းမဟုတ်ဆိုးတာလည်းမဟုတ်မကောင်းမဆိုးရိုးရိုးအာယုံဥပ္ပခာဝေဒနာဖြစ်အဲဒီရိုးရိုးအာယုံနဲ့ဥပ္ပခာဝေဒနာမှာဝိဇ္ဇာနုတ္တိယဂိမ်းအဲဒီဝိဇ္ဇာနုတ္တိယကိုပယ်ရမင်းတော့ဒုက္ခဝေဒနာတိုင်းမှာရာဂနုတ္တိယကိုပယ်ရသလားလို့မေးခွန်းထုတ်ဒုက္ခဝေဒနာတိုင်းမှာဥပ္ပခာဝေဒနာတိုင်းမှာပဋိဂာနုတ္တိယအဝိဇ္ဇာနုတ္တိယတွေပယ်ရပါသလားလို့မေးခွန်းထုတ်တော့ဒုက္ခဝေဒနာတိုင်းမှာရာဂအနုတ္တိယပယ်ရတာမဟုတ်ဘူး။သမားရိနာထေရီမကပြေးတဲ့ပထမဇံဝင်စားတဲ့အခါပထမဇံမှာဒုက္ခဝေဒနာပါတယ်။အဲဒီပထမဇံကိုခြေကဝေစားပြီးဝိပဿနာရှုလို့အနာဂါမိမဲ့ရောက်လို့ရှိရင်ကာမရာဂအနုတ္တိယကင်းသွား။ရာထမဲ့ရောက်ရင်တော့ရာဂတွေကုန်ကင်းသွား။အဲဒါကတော့ကာမရာဂလောက်အနာဂါမိမဲ့လောက်ပဲပြထားပါတယ်။အဲဒီတော့ပရမဇံဝင်စားဝိပဿနာရှုသွားလို့အနာဂါမိမဲ့ကိုရရရောက်သွားမယ်ဆိုလို့ရှိရင်အဲဒီပထမဇံမှာဒုက္ခဝေဒနာတော့ပါလာတယ်ဒီဒုက္ခဝေဒနာမှာရာဂအနုပ္ပယမကိန်းဘူးမကိန်းတော့ဒီရာဂအနုပ္ပယပယ်ဖို့ရမလိုပါဘူးအဲလိုဖြေတာကိုအဲ့ဒါနဲ့စပြီးဒီနေ့ကဘုန်းကြီးကသွန်အောင်လို့ပြီးခဲ့ပါတယ်သောမုပေးခဲ့တယ်အရဟတမိတ်အခြေခံအကြောင်းဖြစ်တော့ဒီအသာသာမဟုတ်နင်းကဘူးအဲဝိပဿနာမဲ့ဖို့နဲ့စရည်ဖြစ်တော့လို့ဆိုဝိပဿနာမဲ့ဖို့နဲ့စရည်ဖြစ်တော့ဇာန်လေးလေးထည့်လိုက်ဥမာဇာန်လေးနည်းနည်းဆိုင်မရဘူးလေဝိပဿနာဇာန်မဲ့ဖို့နဲ့စရည်ဖြစ်တော့ဝမ်းသာမှုဝိပဿနာဇာန်မဲ့ဖို့နဲ့စရည်ဖြစ်တော့ဝမ်းသာမှုကိုနိက္ခမပိဒသောနာတာကိုခေါ်သည်အရဟတမိတ်အကြောင်းဖြစ်သောအရဟတမိတ်အကြောင်းအခြေခံဖြစ်သောဒုနိက္ခမပိဒသောနာတာ၌ရာဂအနုတ္တိယမကေဒုနိက္ခမပိဒသောနာတာ၌ရာဂအနုတ္တိယကိုပယ်ရမလို့အဲတော့ဝိပဿနာဇာမဲ့ကိုအကြောင်းပြုပြီးတော့ဖြစ်တဲ့ဝါမျက်ဝါသာမှုနိက္ခမပိဒဒုက္ခနိက္ခမပိဒသောမနာတဒုက္ခလည်းခေါ်နေပါလေသောမနာတလည်းခေါ်နေပါလေအဲဒီနိက္ခမပိဒဒုက္ခမှာရာဂအနုပယမကိမ့်ဘူးဘာကြောင့်လို့ဆိုရင်အဲဒီနိက္ခမပိဒဒုက္ခသောမနာတဖြစ်ပြီးအစဉ်တိုင်းဝိပဿနာရှုလို့နာဂာမိမဲ့ကိုရာဇမဲ့ကိုရောက်သွားလို့ရှိရင်ရာဂအနုပယဖြစ်เสียအခွင့်အာမရှိတော့ပဲကိုဖြစ်ခွင့်မရတော့ဘူးဒါကြောင့်မို့အဲ့ဒီမှာရာဂနုပြမကိမ့်ဘူးရာဂနုပြပယ်ရမလိုဘူးလို့တနည်းအဲ့ဒီစုံပြောပြပါပြီအဲပြီးတော့အနိဋ္ဌာယုံနဲ့နှလုံးမသာမှုမှာအနိဋ္ဌာယုံနဲ့နှလုံးမသာမှုအဲ့ဒီမှာပဋိဂာနုပြကိမ့်အဲ့ဒီမှာလဲဝိပဿနာဇာမဲ့ဖို့နဲ့စပ်ပြီးတော့ဖြစ်တဲ့
နှလုံးမသားမှုဒေါမနတဝေဒနာအဲ့ဒါကိုနေခမတိတဒေါမနတနေခမတိတဒုက္ခဝေခေါ်သည်အဲ့ဒီနေခမတိတဒေါမနတမှလည်းပဲအစဉ်တိုင်းအာထုတ်သွားလို့အနာဂတ်မိမဲ့ကို30တဲရောက်သွားမယ်ဆိုလို့ရှိရင်ပဋိကလူပြာမကိမ့်ဘူးပဋိကလူပြာပဲဝေရမလို့ဘူးတဲ့အဲ့ဒါဒီနေ့ကသမရိနာစေရီမအစီထဲမှာပါပါတယ်ဣဒာဟုသောဝိသာခဣဒာဟုသောဝိသာခဘေကုဣတိမိတာစိတ်ခတိဥရသူနာမဟံတရာယရဏံဥပတံပိစ္ဆဝရိတာမိယဒရိယာအာယရဏံယဒရိယာဣဒရိအာယရဏံဥပတံပိစ္ဆဝရံတိဣတိအနုတရေသဝိမောကေသူပိယဥပတာပြာတော်ဩပ္ပဇ္တိပိယပိစယဩပ္ပဇ္တိဒေါမနတံပတိကံဒေနာပဇ္တိနတတပတိကံဥတယောဥသေတိအာဟုသောဝိသကဒါယကဝိသကဣရဣသာသနာရော၌ဘိက္ခုယဟံဤဣတိဤသောပိသံစေကတိစဉ်းစားခြင်းဤအာငါရီဒရာယရဏံထိုကဲ့သို့မွန်မြတ်သောအရာဌာနမွန်မြတ်သောတရားတို့ကိုဥပတ္တံမေဇာဆက်ရောက်၍ကုရတုနာမဘေခာကာလနဝရိတာမိနေရပါအမိကုရတုဘေခာကာလ၌ဝရိတာမိနေရပါအမိယံရင်းတို့သောယံအာယရဏရင်းတို့သောမွန်မြတ်သောအရာဌာနမွန်မြတ်သောတရားတို့ကိုအရိယာအရိယာတကယ်ရှင်များတို့သည်ဣဒ္ဓရေယခုကာလ၌ဥပတ္တံပိစ္ဆာဆေယဝရံဒီနေတော်မူကြကုန်၏။တံထိုကဲ့သို့သောနေယဌာနထိုကဲ့သို့သောတရားတို့ကိုဟောငါသည်ကုရာနာမပဲမည်သောခါကာလ၌ဥပတ္တံပိစ္ဆာဆေယဝရိတာမိနေရပါမည်ဣတိဤတို့အနုတ္တေသူအလွန်ကဲမရှိမြတ်ကုန်သောဝိမောက္ခေသူကိရေသာမလွတ်မြောက်သောအရိယာဘုရားတရားတို့၌ပြိဟံလိုလားတောင်းတာခြင်းကိုဥပဒ္ဓါပြတော့ဖြစ်စေသောပုဂ္ဂိုလ်အားပြိယာပစ္စယလိုလားတောင်းတာခြင်းဟူသောအကြောင်းကြောင့်ဒေါမနတံနှလုံးမသားရခြင်းသည်ဥပ္ပစ္စတိဖြစ်ပေါ်လာ၏ဒေနာထိုနှလုံးမသားခြင်းဖြင့်ဒေနာထိုသို့သောနှလုံးမသားခြင်းဖြင့်ပတိကံဗျာပါရဒေါသကိုပဇာတိပေယီသာထထိုးသူသောနှလုံးမသားမှု၌ပတိကံဥတယောပတိကံဥပြေပတိကံဥပြရေနာဥသေးတိမကေအဲ့ဒါတရားထုတ်နေတဲ့ယောဂီပုဂ္ဂိုလ်ကတရားထုတ်လို့ရပိုင်းလေးရလာပြီကိုယ်ရွေတဲ့ရပိုင်းတွေကလည်းကုန်ပြီကိုယ်လူကနီးလာပြီဆိုလို့ရှိရင်စဉ်းစားမိရဲ့တဲ့သောသောကဒီရပိုင်းတော့ဒီလောက်အားထုတ်ရလို့ရှိရင်တော့မေဖို့တရားတို့ရမှာပဲလို့ယုံကြည်စိတ်ချပြီးအားထုတ်လာလိုက်တာရပိုင်းကကုန်လို့လာပြီဆိုလို့ရှိရင်နှလုံးမပါမှုဖြစ်တတ်တယ်တခြားသောပုဂ္ဂိုလ်တွေဟာဒီလိုတရားအားထုတ်လို့ဒီလိုအရိယာဘုရားတွေရပြီးတော့နေကြတယ်အရိယာပုဂ္ဂိုလ်တွေဟာဒီလိုတရားတွေနဲ့ပြည့်စုံနေကြဘူးသူချင်းရင်တရားအားထုတ်ပြီးတော့နေလို့ဘယ်လိုကောင်းပြီးတော့နေတယ်ဘာဖြစ်နေလဲဆိုတာတွေကိုကြားလဲကြားနေရတာပေါ့တရားလက်ထက်ကဆိုတော့ပြောကြရမရှိဘူးအခုတောင်မှတရားထုတ်တဲ့ဌာနမှာဆိုလို့ရှိရင်ဒီလိုကြားနေရတာလည်းဘူးချင်းတရားထုတ်လို့ကောင်းနေတာတဲ့ဘယ်လောက်ထိုင်နေတယ်ဘယ်လိုဖြစ်တယ်ဆိုတာကြားနေရတယ်ကြားနေရတော့ငါလည်းပဲဒီလိုတရားသူတွေဘယ်တော့များရပါမလို့အာတုဘာသာပုဂ္ဂိုလ်ကတော့တချို့လည်းပဲတလားလို့အာထုရင်ရမှာပဲဆိုတာသတင်းကြားဘူးသာတလားလို့အာထုတလားလို့နေရင်တော့ရမှာပဲလို့သိကြလဲချက်အာထုတို့လည်းတလားခွဲလို့နေရင်ရမှာပဲလို့သိကြလဲချက်အာထုအဲဒီလိုအာထုလို့အကြောင်းမညီညွတ်ပြီဆိုတော့ကျင်းရရက်ကကုန်လို့လာပြီဆိုတရားကလည်းသူတို့သူတွေမတွေ့ရဘူးဆိုရင်သိကြတတ်တယ်။သူများတွေတော့ရတယ်ငါတော့မရဘူး။သူများတွေတော့ကောင်းလိုက်တာလည်းငါမကောင်းဘူး။ရမှာမဟုတ်ပါလိမ့်မလား။ရှင်းမဖြစ်ပါတော့မလားဆိုပြီးတော့စဉ်းစားပြီးတော့ဆင်းလုံးမသားချင်းဝန်းနေချင်းနေဖြစ်တတ်တယ်။အ
အဲဒီလိုဝါနေခြင်းဖြစ်တာနိခမတိတာသောမနာတာနိခမတိတာဒုက္ခကိုခေါ်သည်တဲ့နိခမသံယောက်တဲ့တရားပေါ့သံယောက်တဲ့တရားဆိုတာဝိပဿနာတို့ဇာနုမေဖို့တို့အဲ့ဓာတွေကိုအမိပြုပြီးတော့ဖြစ်တဲ့နှလုံးမသာမှုပဲလောကီယာနဲ့စပြီးတော့ဖြစ်တဲ့နှလုံးမသာမှုမဟုတ်ဘူးလောကီယာနဲ့ဒီဘွားကြီးသားကြီးသမီးကြီးအိမ်တော်ကြီးနေရေးထိုင်ရေးအဲလောကီတိုင်းကြီးပြည်ကြီးသားတနေ့စပြီးဖြစ်တာတွေကတော့ဂိယတိတ္တဓမ္မနာသာခေါ်ရတာကတော့အိမ်နဲ့စပြီးတော့ဖြစ်တာအိမ်ကြီးအိမ်ညာနဲ့စပြီးတော့ဖြစ်တာတဲ့ဒါကတော့နိခမအိမ်ငှက်ထမြောက်နေတဲ့တရားကြီးရာနဲ့စပြီးတော့ဖြစ်တဲ့ပေါ်လေတို့ရုပ်ကြောမဲ့ဆိုတရားကြီးရာနဲ့စပြီးတော့ဖြစ်အဲဒါတရားတွေကဘာတွေတုံးဆိုဝိပဿနာဇာမဲ့ဖို့တရားတွေ